YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာစိတ်ကူးရင်နေနဲ့ရေဝဲရောက်သွားမယ်ဘာမှနေလို့လေအဲ့ဘယ်မှာစကားပြောတာကိုမဘာလို့သွားပြောရလဲကိုအကြောင်းဖြစ်တဲ့ဟာကိုနည်းနည်းပပတော့စဉ်းကြည့်ပါဦးဒုက္ခပဲဘာဖြစ်သွားလဲမသိဘူးဒီကောင်ဟိုမကြည့်ဒီကြီးရှောင်နေတာဟောဘာဖြစ်ဖြစ်စဉ်းတော့မင်းအောင်တခြားအမှုလုပ်နေအောင်ပဲဟဲ့ဘာဖြစ်သွားလဲမရမယ်ဖြစ်တာတော့ငါကားလည်းမထီးဘူးသိပါတယ်ဗျာခင်ဗျားတို့ရုပ်ရှင်မတောင်းပါအောင်ပါတောင်းတော့ရပါမင်းကမှားတာလေကွာမင်းကမင်းလမ်းကိုရှောက်ချင်တယ်လို့ရှောက်လာပြီးတော့ကို့မအဲ့လိုမပြောပါနဲ့ဘာများဖြစ်သွားသေးလဲဘာမှမဖြစ်ပါဘူးဗျာအတက်နဲ့အဝေးကြီးပဲဟာဟေ့အောင်မင်းကိုစေတနာနဲ့မေးတာလေမင်းကရိုင်းလာကြီးလားရိုင်းလာကျွန်တော်မဟုတ်ဘူးခင်ဗျားဗျာကို့မတော်ပါတော့ကို့ကကျမကပဲတောင်းပန်ပါတယ်ရှင်အခုဖယ်သွားမှလဲလိုက်ဖို့ပေးမယ်လေအာလိုက်ဖို့ပေးစရာမလိုပါဘူးဒီကောင်ကဘာဖြစ်သွားတော့ဖုန်းနာပဲ့တာဆိုရင်စေဖို့ပေးလိုက်အောင်ဟေ့အောင်ဘယ်လောက်ပေးရမလဲပြောငွေရပြီးတာပဲဟဲ့လူခင်ဗျားစကားကိုကြည့်ပြောခင်ဗျားကားဘောကနေရဆိုပြီးတော့လမ်းဘောကလူတွေတရောင်းစားလို့ဆက်ဆက်စရာမလိုဘူးခင်ဗျားတို့ခင်ဗျားကိုလမ်းကိုသွားကြစမ်းပါဗျာကျွန်တော်ကကျွန်တော်ဒီမှာနောက်ကျနေလို့ပြာခတ်နေရတယ်မှာကဲယူကြားပြီလားသွားမယ်ရှုပ်တယ်ဒီလိုဘာမှမဟုတ်တဲ့ကောင်တွေနဲ့ကိုတို့နောက်ကျမင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်ကြမ်းမင်းဘာလို့လောက်ကြလဲဟိုမှာအင်တာဗျူးနေပြီငါတို့ဘော့စ်ကိုလည်းပြောနေတာကျွန်တော်နာမည်ခေါ်ပြီလား
我们考的都多少不？考的钱要不了多少，没有六百米，俺都不怕等钱去加了。多的要呀，我来从上台要买啊。别，没有马套，我 boss 没，刚刚批了，阿弟阿弟都没弄呢，批了 boss 家累呢，那么在。มันตีมันตีบุ้ยเนาะเขาไม่ได้ไปบ้าพี่ครับเขาไม่อารมณ์ดีไรมาเลยมาจนเราจ้องเราจ้องไปจ้องอ่ะเอ๊ะดีกงนี่มาตู้กงจ้องไอ้ตู้ไม่ตู้อ่ะเราไม่รู้ว่าลุงนายยังทำบุ้งกว่าเนี่ยจนเราเล่นมาเล่าสามเอาเอ๋เขาไปพี่โอ้ตัวตัวงูเลยอ่ะบอสจะตัวยิ่งเฮ้ยผู้ว่าเนี่ยนี่มันไม่พอทารุณนะทารุณอะไรอ๋อผู้ว่าตัวตัวผู้ว่าอ๋อตัวจุดนั้นเป็นไงจ๊ะมาเดี๋ยวเราไม่ว่าไปเราเดี๋ยวเอ็นอะไรกันพี่
င်းစားပါခင်ဗျာအမလီနာမည်ကလည်းအလားကြီးပါလားဆာရွက်စနေနဲ့စုံပါလားပွဲလက်မှတ်တွေပါပါတယ်ဒီမှာအကုန်ပါပါခင်ဗျာပွဲလက်မှတ်တွေထဲရအောင်လေမမတေချာကြည့်မှာပေါ့တေချာဆုံးနေလို့အကုန်အဲ့ဒီမှာအကုန်ဆုံးပါပါတယ်ဟုတ်ပြီအဲ့ဆိုရင်မမခေါ်ခိုင်းလိုက်တာနဲ့ဒါခေါ်လိုက်မှာဟုတ်ပြီလားအေးนี่ดีมาถ่ายอยู่นี่พยาซาถ่ายอยู่นี่งาคาร์ไดรเวอร์สรุปคาร์เนี่ยไปตรวจสอบแล้วเนาะถูกป่ะครับอ๋อเจซูว่ะเนาะผมว่าเอ๊ะอย่างนี้งามาอ๋อครับนี่งารู้บอสกูมัมม่าโหลไปขอเนาะแอนดี้โหลขอแล้วเนาะงี้ง้องทุ่มครับอ๋อกูบอกว่ามัมม่ามัมม่าเอ๊ะนามเองอ่ะดอกขินชิดิตุ๊ยาเนี่ยมัมม่าชิดโหลขอเลยมัมม่าชิดเนาะมัมม่าชิดมัมม่าชิดตั้วထားဝေးတင်းစားဝါရတင်းစားမမချက်တင်းစားအဲနမရထင်ရှားနော်ဟုတ်ပြီလုပ်ငန်းတွေ့ကြုံနေရတော့မစိုးပါဘူးအရင်ကုမ္ပဏီကဘာလို့ထွက်ခဲ့လဲလိမ်ဖို့မစဉ်းစားနဲ့နော်တို့ပြန်စုံစမ်းလို့ရတယ်ဩဘာပြဿနာလဲမရှိခဲ့ပါဘူးခင်ဗျာအရင်ကုမ္ပဏီကကျွန်တော်နေတဲ့နေရာနဲ့နည်းနည်းလမ်းတော့သွားလာနေခဲ့ပါတယ်ခင်ဗျာအခုဒီကုမ္ပဏီကျတော့ကျွန်တော်နေရဆောင်နေနေရလေဒါကြောင့်ကျွန်တော်ခါရှောက်တာပါခင်ဗျာအလုပ်နဲ့အိမ်နဲ့နေရဆိုတော့အလုပ်ချိန်နောက်ကျစရာတော့အကြောင်းမရှိတော့ဘူးအချိန်မလေးစားတာတို့နောက်ကျတာတို့လုံးဝသီးမခံဘူးအချိန်ဆိုတာမူပဲအဲ့တော့အလုပ်ချိန်ကိုနောက်ကျရင်တစ်ချိန်ခွင့်လွန်မယ်။နှစ်ချိန်ဆိုရင်လောက်ခရရဖြတ်မယ်။သုံးချိန်ဆိုရင်အလုပ်ထုတ်မယ်။ရှင်းတယ်နော်။ရှင်းပါတယ်ရှင်းပါတယ်။ဒီခေတ်မှာစီဝိုင်းလောက်တယ်ဆိုတော့အလုံးအပြိုင်ဆိုင်လောက်ကြတာလေ။နော်တယောက်တည်းကခီးကန်းရှိနေတော့ဖြစ်ပြီ။အလုံးရှိရမယ်။မမွေလာစမ်းမအောင်။နေလက်ကွယ်။ဟောမမဘာလို့ချိန်လို့လဲမသိဘူးနော်။မလိုချင်တာဒီဝဲဟောက်စ်ကဖိုင်မဟုတ်ဘူးလေအယောင်စရင်ဖိုင်လေဒီဖိုင်ထဲဟိုင်းနေကျမဒီကလေးကိုဘာတွေမေးရမှာလဲ sorry ပါမမကိုမမဖိုင်လိုချင်တာလည်းမသိဘူးနော်အော်မမူရဲ့အယောင်စရင်ဖိုင်ဆိုတာရှင်နားမလည်ဘူးလားဟမ်ဒီမှာလုံနေတာဘယ်လောက်ကြာပြီလဲရှင်နားမလည်ဘူးလားကဲပြောစမ်းပါကျမကိုအယောင်စရင်ဖိုင်ဆိုတာအယောင်စီမှာသွားမေးရမှာပေါ့မမူရဲ့ရှင်ကျမကြည်နေတာကြာပြီအလုပ်ကိုစိတ်ကုန်းမဝင်စားဘူးတော်ပြီတော်ပြီသီးမခံနိုင်တော့ရှင်မနဲ့ပြန်အလုပ်မလာနဲ့တော့ရှင်မမပြောတာသဘောမပေါက်ဘူးအချိန်လုံးမှားနေတဲ့လူနဲ့အလုပ်လုပ်ရတာကျမလည်းအသက်တူတယ်ရှင်ကကျမအလုပ်ထုတ်တာပဲမလာနဲ့တော့သွား sorry ပါမမကျမတောင်းမှန်ပါလေဟိုနောက်ဒီလိုမဖြစ်စေရပါဘူးကျမစူးစမ်းမယ်ဆိုတာကတော့နောက်ကျသွားပြီမဟုတ်လားစကြက်စူးစမ်းပြီးတာဖြစ်ရမယ်ကဲရှင်သွားလို့ရမောင်ထင်ရှာမင်းတို့လောက်ခန့်လိုက်ပြီမင်းအလုပ်အခုဝင်ရမယ့်နေရာသူ့နေရာပဲရာကဲမမူရှင်းသွားတော့မမကျမတောင်းမှာကျမမောရယ်မမူရယ်ကျမထပ်မပြောချင်ဘူးရှင်းကိုကျမအလုပ်ဖြုတ်ပြီမလုပ်နိုင်တော့ဘူးမင်းတို့အခုအစမ်းခန့်ကြည့်မယ်အချိုးမပြေလို့တော့ဒီတိုင်းပဲသွားမယ်သဘောပေါက်တယ်နော်ကျွန်တော်သဘောပေါက်ပါတယ်ခင်ဗျာမမူရှင်းကိုကျမသွားတော့လို့ပြောနေတယ်လေမင်းကပြောရပြီကွာဒေါက်ကင်ကြီးကရန်ကိုစီကံကြည့်တယ်နည်းနည်းလေးမှအမှမကောက်ဘူးအေးရကျွန်တော်လည်းအလုပ်ရမယ်လားရတာလား
ုံမိုးရဲမိမရေမင်းနာလေအားလိုက်နာဟင်း तू ကတော့ပြောပါသေးတယ်ဒီမှာ तू ပုံစံတိုင်းနေကြည့်ကြသေးတာပေါ့တဲ့ဒင်းရောဒီနေရာမှာဘလောက်ကြကြခံမှမိုးလို့တဲ့မင်းကိုကျုံသွားတယ်ကွာသူကခင်ဗျားပြောတော့မှကျွန်တော်လည်းအဲ့မိမရေလက်အောင်မှာလုံးလုံးမှာကြောက်တယ်ကြောက်တယ်အမေဘာကြောက်စံမလို့လေကွာဘာပြောပြမလဲ तू အကြိုက်တယ်လိုက်နော်ကောင်းတာလေးတွေကိုပဲကြွေးပြောအားဆိုမင်း okay ပြီအဲ့လိုအေးအဲ့ဆိုလည်းမစိုးဘူးဗျ။အေးရောအေးရော။တပိတ်တခွာလား။အာရရပါဗျာ။ဟိုရောမင်းကတကူတည်းပြင်ရအောင်။ငါတို့ပေါ့ဆာအရန်ကတ်စီနေတာနော်။ဖြုံးလာ၃လောက်ကလုံးဝမကြိုက်ဘူး။မင်းသူ့ရှိမှာခြွေတာပြလိုက်။အဲ့ဒါဆိုโอเคပြီ။ဟိုတပိတ်ရ။အေး။အေး။အဲ့။ तू อ่ะအဲ့လောက်ထိတော့မစာုပ်ကြီးဖြစ်နေတော့။ဘာလဲ तू อ่ะအပြိုကြီးလား။ဘယ်ရတာ तू อ่ะမိုးဆိုးမှာကွာ။သူ့ကိုကြက်တီးွားတာကြပြီ။တမီးလေးတယောက်ရှိရယ်။သူ့ညီမဝမ်းဝဲပြောက်ကိုအိမ်မှာခေါ်တာ။အိမ်မှာလည်းအရန်စီတာကြောင်တာကွာ။ဟွန်းသူ့ညီမလေးဆိုရင်ညှိလိုက်တာချူတောင်ပါနေရပဲ။ညီမခမရသူတို့အိမ်ကြောင်ဘာလို့အလောက်လေးတည်တာ။ဟမ်ပြောင်းမင်းဟောဟောဒါပဲမေးပါတော့ခမရသူတို့ရဲ့ driver ပဲအဲ့ဒါဆိုအကုန်သိပါပါ။မသိတာပေါ့ကွာငါအဝင်အထွက်ရှိတယ်။ပြီးတော့ငါတို့ရဲ့ lady boss ကနေတကယ်ကိုစောင့်ကြည့်တိုင်းပဲကွာ။သိပါတယ်ဗျာသိပါတယ်ကျွန်တော်ပရမအုံးဆုံးချိန်တစ်ချိန်တွေ့ကြတဲ့ကိုသူ့ကြောင်တော်တော်သဘောပေါက်သွားတယ်။ဟေ့ကျွန်တော်ရဲ့အဖြစ်ကလည်းအလုပ်သာရရင်မပြောအောင်ဖြစ်နေပြီမချောင်းပါဘူးရကျွန်တော်အန်တီကိုပြည်နုတ်ဆက်အောင်စောင့်တာအန်တီနေကောင်းရဲ့လားနေကောင်းလို့ယုံသွားနိုင်တော့ပေါ့ကွယ်အခုပဲယုံအောင်ပြန်လာတယ်တွေ့ရမှာကြပါလားရောက်နေလားမကြသေးပါဘူးအန်တီဟိုတအောင်းလောက်ပဲရှိတအောင်းလို့ပြောလို့မရဘူးလေနာရီဝက်လားတနာရီလားလေ45မိနစ်လောက်ရှိအမလေး45မိနစ်လောက်ရှိပြီငါအိမ်မှာငါသမီးနဲ့ထိုင်စကားပြောနေရ45မိနစ်လောက်ရှိပြီပြောစရာလည်းမကုန်ကြသေးဘူးလားသမီးရဲ့လက်မထက်သေးဘဲနဲ့မိန်းကလေးမှအဲ့လောက်ကြာတာတော့မသင့်တော်ဘူးကွယ်။ဒါလေလင့်ရင်လက်တော်ကြီးမဟုတ်ဘူးမဟုတ်အန်ဒီကျွန်တော်အဲ့လိုသဘောမျိုးမဟုတ်ပါဘူးအန်ဒီမမေကလည်းဘာတွေပြောနေရလဲကိုမအောင်အားနာစရာကြီးအားနာစရာမလိုဘူးသမီးသမီးနဲ့သဘောတူထားတယ်ဆိုပေမဲ့တိတ်တော့ရောင်တက်လာနေကောကောတော်ယုံတန်ယုံဝင်ထွက်မျက်စိနှာအောင်မလုပ်နဲ့ကဲတော့ဟုတ်ပြန်လိုက်ပါအောင်ဟိုနောက်နေလာခဲ့ပါအောင်ဟေးခဏခဏလာလို့မရဘူး။သမီးနဲ့လက်ထပ်ဖို့အဝေးကြီးလို့သေးတယ်။ကြောင်းလည်းမပြီးသေးဘူး။ကြွ။အမေမေရလည်းလေ။ကိုကိုမအောင်သဘောတူထားပဲ။အခုချက်တွေ့ရဘာဖြစ်လဲလို့။ရှာမရှိနဲ့သမီး။သမီးကြောင်းမပြီးသေးဘူး။ခေါင်းထဲမှာစာပဲထည့်ထား။ဘလောက်ကြီးတွဲသွားတွဲလာမေမေမကြိုက်ဘူးသမီး။ဟာ။ तू ကကြောင်းမှလာကြွယ်လေ။သမီးကမလိုက်လို့ဘယ်ကောင်းမှမလဲ။မေမေကတီးတီးလိုက်ပြောနေရပဲ။ဘာမှလည်းမသိဘူး။မေ။ဘလောက်လေးပြောတာလေလို့ဖြစ်သွားတယ်။ไอ้สาเตยแม้ไอ้เฉยมายีซ้าเนี่ยเฉยตรงนั้นมาซุโลเฮ้ไม่ပြောไม่คันจริงแล้วณีทายซินจริงอเมียนไม่ตรงเนาะပြောมาเว้ยมึงเนี่ยတော့เฮ้ไอ้ไอ้เกมมันมาบาลุพูดเลยอูมัมม่าจะซ้าพูดเลยอมลีเฮ้ดีมาป่องหมုတ်นี่ชื่อดาเว้ยบาผิดโลเกมมันอยู่ลาเปียนน่ะแหละตะမျိုးชื่อต่อย่อปอตั๋ว2မျိုး3မျိုးนี่ลงเนี่ยเปลี่ยนตั้งไล่ตั๋วအိုးဒါဆိုရင်ဟိုမမချင်းမစားရင်လေတမီးလေးယူရစားချင်စားမှာပေါ့သူ့အမေငါတော်ပေါင်မုံမဲစားမှာသူလည်းပေါင်မုံမဲစားစေနောက်ရစားလို့ရတာပေါ့ဟဲ့တိတ်လိုက်ပါဟဲ့တိတ်လိုက်ပါဟဲ့မြ мян ဒါမှစီးတဲ့ရေဆဲတဲ့ကတည်းနဲ့စီးပွားဖြူစဖို့ကနော်ခေကာလာရဲ့တိတ်လွယ်တာမဟုတ်ဘူးနည်းနည်းပါးပါးလည်းမြည်လို့ကြိရှိပြီးနေကြအောင်ငါများတထေးအောင်မိနေဟိုမမချစ်ကတထေးပဲဟောက်အေးငါအခုလိုချွေချွေတာတာစူဆောင်တက်လို့ညီတို့မကြောက်မကြနေရတာသွားသိမ့်လိုက်မမေသမီးကြောက်သားရမယ်အေးသမီးလာကျွန်မကော်ဖီတက်ဟာမတော့ပါဘူးမမေရဲ့ဟိုသမီးတငယ်ချင်းနဲ့မွေးငါသွားစားဖို့အတွက်ချိန်ပြီးသွားတယ်မလီသမီးရဲ့ထိုင်စမ်းမအောင်မွေးငါရေပါသွားစားမလီငါသာအဖို့ကုန်နေမမေဒီမှာမနက်စာပြင်ဆင်ပေးထားတဲ့ဟာကိုကော်ဖီနဲ့ပေါင်ပုံလေးစားသွားစမ်းပါပက်ဆန်တွင်းနဲ့ရရတာမဟုတ်ဘူးအလကားဖြုံးမနေစမ်းပါနဲ့ဒီခေမောင်းနေရဈေးကြီးရချင်းကဲရော့
哦，妹妹耶，妹妹嘛，弟弟弟要在学呀，妹妹不上学呀，弟弟跑么跑？对吧，弟弟，弟弟以前嘛，现在看在，吹打苏张张，妹妹啊，变娘变白呢，老娘阿妹妹。我今朝三点的时候，那你妹妹过来，妈吃饭没？别忙啥？给吧，弟弟耶，妈妈这个大白刀是大白刀来着。弟弟耶，不着，妈就是说气，妹妹都不老天天都没打工。But I don't want to go to my house. I don't want to go to my house. Mom, I'm going to go to my house. I'm going to go to my house. I'm going to go to my house. Oh, Mom, I'm going to go to my house. Hey! I'm going to go to my house. I'm going to go to my house. I'm going to go to my house. Mom, I'm going to go to my house. I'm going to go to my house. Mom, I'm going to go to my house.对嘛 ，TV 嘛，边家边个时间来吧嘞，你爹爹恰恰边接哦。那我 CD 阿拉么东山嘛嘞，哎，小山嘛，小山嘛。你就让阿米我讲话过阿米啦，妈咪听嘞，阿爸我包到哪呗？阿爸嘞包唔哩嘛嘞，妹妹耶，阿米嘞吹打来打嘞。我等下就嘞边穿啥路线嘞哩，我等你先回家买打打呗。咦，那阿妈妹妹等你。好，那阿妹妹闹咩闹嘞？好，唔好跑妹妹，唔好跑，咖啡倒过来啦，等你讲到了。哎呀，妹妹，果然今天太厉害了，喏，你吃啥？好嘅，妹妹 ，Thank you。哦，妹妹，我等你先，你先别打。哇，起码你有脑筋脑袋。嘿，我对我家里差别没有了，别没有嘛，我用多了。过去都连那对劲都吹哪呗，表姐是嘛吹呀嘛啦，可来呀。阿妹啊，你还没对呀？五月，阿姑了对呀，没对完，都看阿妈咯。阿妹啊，来对不啦？哦，就诶，可老七是阿公嘞，过去都连那对劲都吹哪山啦？就没呀嘞，没保护啊，你阿个来表呐？阿妹啊，没呀五，这阿是干几呀？四十年嘞，吹家嘞，阿老了呀。你弄牛奶来，可哪里会对你啊？我弄我阿妹要我，你弄来他家，喏。干嘛嘞？你妈长么逼的呀？你要妹妹来，可别嘛好。哦，可别就来可别没瓜。哦，还要可别嘛嘞？妹妹长米了，太别没路，不要逼他了哈。是，是我不小心拉拉嘞，我马上下来。爸，陆总。就没啊，反正面过毛路快没来路谁不呢？他们就都不玩了。就你啊，过毛心里比了。咋？下雨是先上雨。怎么了？这车快没塞眼里，你看满公交车干了，哎老贝，哎这都不行不行。如果怎么不叫他阿毛姐，奶奶挂了嘞，不说买那奶奶老心嘞，哎你还挂家老心，没挂我嘞怎么就咋办嘞？阿老嘞，这些话是要问你去你了，你可比我们那里些嘞，不问你那么水里有鸟。特别是表大嘞，本来当时得搞嘛，就那平时这样子是吧？是的吧？对对。你听多少呢？就那工人些事，哪了？伢也搞嘛？啊，搞嘛不行，阿老嘞，我们就这样了，是。要怎么？吃嘞，对对，吃样嘞，怎么吃不完没？要别人那么爱的人来嘞，怎么送不完呢？啊，得搞呢，我呀，该十六件两六吧。OK OK，Thank you，Thank you， 完。好，就搞。OK， 完事了 ，OK。你玩儿啥的？哪个玩？你玩儿游戏为啥玩儿啥的？你都明白嘞？哦，这帮娃们啊，娃们啊，生命就留在这里。起劲了，明早嘞。阿龙是嘛？是你的三月里的鸡蛋。阿龙这个是要差别大嘞，好着没？嗯，这哪蛮呢？真哦，真哦嘞！三月二五嘛，走路走一点也得加了。
လိုလို့ရှိရင်လည်းကျွန်တော်ဆောင်လာပါတယ်လိုတဲ့ခါကျရင်ကျွန်တော်ချပေးမယ်ဆိုတော့ဒါပေါ်လိုရင်ထပ်ယူလို့ရတာပဲဟုတ်ကဲ့အရင်ပြင်ဆင်တဲ့သူတွေကတော့အထပ်လိုက်ချပေးတာပြီးရင်ဘယ်သူမှလည်းဒီထပ်လိုက်ကိုပုံအောင်ဖတ်တာမဟုတ်ဘူးခုချစ်ဒီချစ်နဲ့စာရွက်တွေပြန်လဲသုံးလို့မရအောင်ကို waste ဖြစ်ကုန်လိုတော့ထပ်ယူလို့ရတယ်နော်ဒီဘက်ကြည့်ဒီအန်ဂါရီဆိုရင်ကြည့်ရှောက်ချက်သွားတယ်ပြန်လဲသုံးလို့မရတော့အဲ့တော့ရှင်းရှားလို့ပဲကော်မတီရဲ့ဖြစ်စီအားလုံးကိုစီစီစစ်စစ်ကလေးနဲ့စီကန်းရှိပြီးကြာနော်အားလုံးကျမပြောတာကြားတယ်နော်ဟုတ်ကဲ့ပါဘောကဒီနေ့စီဝေးတက်လာပါကိုဖုံးဝင်ကိုဖုံးဝလာပါဦးမမကိုဖုံးဝရှင်ကျမစီမှာကားမောင်းတာကြားပြီဟုတ်ကဲ့စီယိုဘယ်လိုချွေးတာမဲဆိုရယ်စည်ရင်စည်စနာလေးနဲ့မောင်းတာကျွန်မတခါမှမတွေ့ဘူးအမြဲတမ်းလမ်းပိတ်တဲ့နေရာတွေကားကျတဲ့နေရာတွေမှာပဲရှင်မောင်းတယ်ရှင်တော်တော်သုံးမကြဘူးတော့ဟိုဒါကဒီလိုရှိပါလေအခုရန်ကုန်ကကားတွေကလမ်းနေနေတယ်လမ်းနေဟိုဘယ်လိုရန်ကုန်ကလမ်းတိုင်းကကားတွေနဲ့ကြက်နေတာမမကြီးဟိုအဲအကြောင်းပါဒါပေမဲ့ကားချောင်တဲ့လမ်းကိုရှင်သိတဲ့နေတယ်ရှင်ကားမောင်းစားတာဘယ်လောက်ကြာပြီလဲဒီရန်ကုန်ရှင်ကြောင့်ကျမအချိန်လဲကုန်နေစီလဲကုန်နေမလွယ်ဘူးဒီတိုင်းဆိုကျမစီးစိမ်ပြုတ်ပါမယ သမီးမမေပြောစရာရှိလို့သမီးဖုန်းပြောခဏပိတ်လိုက်ပါသမီးရေမမေခဏပဲမေးမှာဒီနေ့နေ့လည်းဘယ်မှာစားလဲစားမှာပေါ့ဘာဝယ်စားလဲကျိုးရီးယားအာမဟုတ်ဘူးမမေထည့်ပေးလိုက်တဲ့သမီးကြိုက်နေတာစားသမီးမမေမညာနဲ့မမှန်ပြောတော့သမီးသမီးကအရာမရွေးမှုလို့မကြွေရပြောတယ်အကုန်သွန်ပစ်လိုက်ရတယ်လည်းဟိုတငယ်ချင်းနဲ့စုံလို့လက်ခါကလေးလေးကိုယူရီးယားတင်ပေါ်ပြီးကြောင်စားရတယ်။အင်းအဲ့လိုစားတော့ဘာသူရှင်းလဲဆိုင်မ။ကြီးရှင်းတာလားသူများကြီးရှင်းတာ။မမေကလည်းသွားရည်ရှင်းတာပေါ့။ဟုတ်ပါဘူးမမေကပတ်စံကုံလို့ပြောတာမဟုတ်ဘူး။ပတ်စံကုံကအရေးမကြီးဘူးအပြင်စားရည်စားတော့ဟောဖင်နာရည်ခေါင်းနာရည်ဖြစ်တယ်။အဲ့တော့ဈေးကန်းကိုသွားရတယ်ငွေတွေကဟောကနေထွက်တယ်။မမေကလည်းတခါကလေးလေးစားတဲ့ဟာကိုအရင်ပြောတာပဲ။သမီးလည်းတခါတလေတော့အပူတွေအစက်တွေစားကြမှာပေါ့။သမီးကကြိုက်တာပေါ့။အေးကြိုက်တာရေးမကြည့်ဘူး။မမီးကသမီးကိုကျမ်းမာရင်းနဲ့ညညွတ်တဲ့အစားအစာတွေတေချာပြင်ဆင်ပေးလိုက်တယ်။သမီးကအဲ့အရာတွေကိုမစားဘူး။ပြင်စားဖို့ဝယ်စားသေးတယ်။မမီးထည့်ပေးလိုက်တာတွေလည်းသွန်ပြစ်လိုက်ရတယ်။အလားအသဖြစ်တယ်လေသမီး။နောက်တစ်ခါဆိုရင်အဲ့ဒါမိုးဘိုးတွေကဖြတ်မယ်လို့။ဟာမမီးမမီးသမီးကတက္ကသိုလ်ကျောင်းသူဖြစ်နေပြီလေ။မမီးကလည်းဟာအခုလိုလိုက်ပြောတော့မှ။အမေပြစမ်းမအောင်။ Hey ကုမ္ပဏီတစ်ခုလုံးတော့ငါ့ကိုမလွန်ဆန်းတာ။ကြီးကဘာမလို့လဲယူရခင်။天下，你那油油的出来，别急那样。阿妹，你过去啥时候？我这也搞不明白，这个事情都给办了没？啊，我这也搞不明白，我呀，咱这部门有点钱，少拿来没好。今天的话，咱闹着呢，咱这话是部门漏了点。哎，没嘞，我少你个，阿妹你不在我台头压的，你办路嘛，咱们就当了。哇，没就当都没要，一生命都没要，这种嘛，老板百姓的呀，没爱。ပြောဘော့စ်ခိုင်းရတာရရှိတယ်တခုမှနောက်ကြလို့မဖြစ်ဘူးနောက်ကြပါလေပေါ်ခက်တယ်ဘာမှမဘူးလေဒီနေ့ဘွားတော့နောက်ကြမှာအတူတခုသွားရရှိတယ်တဲ့တော့သူကားမောင်းသွားပြီငါ့ကိုလည်းရုံးမှစောင့်နေတယ်အေးစီပါကွာမင်းကလည်းမင်းဆိုဘွားတော့အေးစီပဲဟုတ်တယ်ဗျာကုတင်ရှားသူကြီးကျူးอ่ะဆိုကုတင်ရှားကြောက်ပဲရှိတယ်ဗျာဟုတ်တယ်ဘော့စ်ကလေကုတင်ရှားနဲ့ပဲစီစီသွားတာအရင်တော့လူလင်းလာပါကုတင်ရှားဘာစီစီဆောင်ပါစိမအောင်ဆောင်ပါဗျာကျွန်တော်တို့အလုပ်ကိုတေးချာတေးချာလုပ်လို့နေမှာပါဘာထင်တာတော့အဲ့ထက်မကဘူးလို့ထင်တယ်ကွာအခုတလောငါတို့ boss ကထင်ရှားကိုခိုင်းတော့မယ်ဆိုရည်ထင်ရှားရေထင်ရှားရေဆိုပြီးတော့အတန်လေးကိုချိုးနေတာပဲတခုခုတော့တခုခုပဲနော်
ဘာတခုလဲခဏစကားကြီးဘိုင်းမန်ဟဲ့ဘော့စကဒီလိုကြီးရတော့ဟုတ်မှလွယ်ပြီလားဒီဒီစားတော့မဖမ်းတော့မယ်နေသူရဲ့ခင်ဗျားတို့ကလည်းဗျာတော်ကြပါတော့တော်ကြဘော့စကကြောက်ပါတယ်ကျွန်တော်အလကားနဲ့အလုပ်ပါပြုတ်တော်ပါတော့ကွာဟာကိုပြင်စားခင်ဗျားတို့ရောဘော့စကအရန်ချီးကျူးနေရတော့ခင်ဗျားစူးစားတထင်းသမတ်ဖြောင်းလာစူးစားလိုက်ပါဗျာခင်ဗျားတို့ပြောနေပုံစိုးရပါဖြစ်နိုင်တယ်ဒီကောင်လေးပြောတာဖြစ်နိုင်တယ်တကယ်လို့မြန်မေးတထင်းတမဲ့ဖြစ်သွားတယ်ငါ့ကိုလည်းမမိနဲ့ဘူးနော်ခင်ဗျားပါပဲခင်ဗျားဒီမှာခင်ဗျားဘာလုပ်ရှိနေတော့မရှိဘူးမလားမရှိရင်ပါဇက်ပိတ်ပြီးသွားတော့ဟုတ်လောလောကွာလုံးစားလို့ကိုနေရရှင်ဟုတ်ခင်ဗျာအတိကျေးဇူးကြီးမှထည့်ပေးတော့ရှင်ရှင်အဲ့ဒီကဒဏ်ရာများရသွားသေးတာမရပါဘူးရလေခင်ဗျားတို့ကျွန်တော်ငုံဖွဲ့ပါဗျာမတကာစေးဖို့တောင်းအောင်လာပါရှင်ကတော့လောက်တော့မယ်ကျမအဲ့ဒီအတွက်ထပ်ပြီးတော့တောင်းမှန်ပါတယ်နော်ဟိုကျမတို့ရိုင်းသွားခဲ့အာတောင်းမှန်စရာမလိုပါဘူးရိုင်းတာခင်ဗျားမှမဟုတ်တော့ဟုတ်လူလေဘူးအဲ့လူမပါဘူးလားမပါဘူးကိုမအောင်ပြောရတယ်သူရဲ့ဒီနေ့ကျမတယောက်တည်းပဲ shopping ထွက်လာအဲ့အထဲမှာမနိုင်မလင်းနဲ့ပရုပ်ဒုက္ခရုံပြင်းတော့ဒါနဲ့ရှင်တယောက်တည်းလားတယောက်တည်းပေါ့ခင်ဗျာမနေအောင်မြင်လို့ကဲခင်ဗျာမနိုင်မလင်းဖြစ်နေဆိုတော့ပြေကျွန်တော်ဝိုင်းမှုပဲမယ်ဟုတ်ရပါတယ်အားနာစရာကြီးအားနာစရာမလိုပါဘူးဗျာကို့ကားနဲ့တိုက်တာလေပဲကုညီပေးရမှာပေါ့တို့ချာနောက်တစ်ခါကားနဲ့လိုက်တိုက်နေမလို့လို့ရှင်ကတော့နောက်တက်တာပဲကဲကဲကုညီမယ်ဆိုလဲ thank you ပါဟိုကားနောက်ထိတော့လိုက်ပို့ပေးပါနော်ရပါတယ်ဗျာကျေးဇူးတင်စရာမလိုပါဘူးတော်သေးတာပေါ့အခုလိုကုညီနဲ့တည်းတွေ့လို့အခုလိုကုညီရဲ့အတွက်ကောတောင်းမှန်တဲ့အနေနဲ့ရောကျမရှိရတခုခုလိုက်တွေ့မယ်လေမလိုပါဘူးဗျာဒါလေးကုညီရအောင်တစ်ခါကြည့်ရလေးရဲ့ပုံမပြေတာပါပေးရကဲပို့ပြီးတော့အားနာကြရတော့ဖြစ်ကုန်မရဘူးမရဘူးရှင်ကျမနဲ့တခုခုလိုက်စားရမယ်မရှိစင်ပြဟုတ်ဗျာအဲ့ဆိုလေကျွန်တော်ကော်ဖီဖြည့်ဖြည့်ရတခုလောက်ပဲလောက်နော်မရှိစင်ပြဆိုကုန်နော်ဟုတ်ပါပြီဟုတ်ပါပါကြားရတယ်ကျွန်တော်နာမည်ကြီးရပါ။ကျွန်တော်နာမည်ထင်ချောင်းပါ။ကျွန်တော်တခုလောက်နေတယ်နော်။စိတ်တော့မရှိဘူး။ဒီနေ့ကခင်ဗျားနဲ့ပါလာနေပါ။ဆိုလိုပါတာ။ကျွန်တော်ဒီအိုင်တီထားအောင်နေရပါ။ကျွန်တော်ကျမချစ်တာ။ကျွန်တော်နာမည်ကိုမောင်းတယ်။ကြောင်မိသွားလို့ရှင်တော့လက်ထက်မဲ့လို့စိတ်ထူထားပဲ။ကျမကနောက်ဆုံးဖြစ်တယ်ခင်ဗျာသဘောကောင်းသလားသူကလည်းနေနေရိုင်းတယ်လို့ပဲနော်ရှင်စိတ်မရှိပါနဲ့မယူရခဲ့ကျွန်တော်အမှန်တိုင်းပြောရမှာဟုတ်ပါရဲ့သူကအဲ့လိုပဲသူကနေနေစိတ်ဆက်တယ်လေကျမကသူ့ကိုအမြဲအဲ့လိုပဲလိုက်ပြောနေရတာသူလူတွေကိုအဲ့လိုမချေမငံဆက်ဆံလို့လဲကျမနဲ့ခဏခဏရန်ဖြစ်တာဟာလေဒါခင်ဗျားရောက်ကိစ္စအောင်ကျွန်တော်ဘယ်လိုပြောလို့မဟုတ်ဘူးပါပြီ။ဒါဆိုသူ့ကြောင့်မပြောတော့ဘူး။ရှင့်ကြောင့်လည်းပြောပြအောင်လေ။ရှင်ကတကိုယ်ရဲ့တမလား။ဒါမှမဟုတ်အိမ်နောက်နဲ့လား။ဟာ။မဟုတ်မချော်ဗျာ။ကျွန်တော်အိမ်နောက်ရှိဖို့နေတာကျွန်တော်ကချစ်လူကြီးသားတော်ရှိရမှာမဟုတ်။အမေ။ကဲထားပါတော့လေ။အဲ့ဆိုရှင်းပြီးပါရအောင်။ကျွန်တော်မိပါရကျွန်တော်ငယ်လေးကဆုံးသွား။ကျွန်တော်နေရဦးလေးနဲ့တော်ပါ။ကြောင်းထားပြီလို့ကျွန်တော်ဘွဲရလာတယ်။ပြီးတော့ကျွန်တော်တို့ကအာမခိုးချင်တယ်လည်းကျွန်တော်မြို့တက်လာပြီးတော့ဟိုတန်တန်တက်ဒီတန်တန်တက်နဲ့ပြီးတော့ကျွန်တော်အွန်လိုင်းမှတ်လေးတွေရတော့မှကုမ္ပဏီမှာလှုပ်လိုက်ရှောက်ပြီးတော့အခုလောဆယ်တော့ကုမ္ပဏီမှာလှုပ်လို့နေအောင်ဟာဆိုရှင်ကကိုတူးကိုချုံတမားပေါ့ကျမချစ်သူကိုကိုမောင်နဲ့တော့ကွာပါသူကသူ့မိသားအချိန်နဲ့ဘာမှအောင်မလုပ်တာသူ့မိဘတွေရဲ့အလုပ်တွေမှာဝင်ကူကလုံးလို့ငွေချင်းတွေနဲ့စုပြီးရှယ်ယာထည့်ထားသလိုနဲ့ထောက်စီပါပဲ။ဘာမှမဟုတ်ဘူး။တိုင်းချစ်သူကိုခင်ဗျားလည်းယူတာမဟုတ်ဘူးလား။ဟုတ်ပ
ตายเลยทำไมไอ้พี่ดีกว่าไหมตุ้มเนี่ยตาสวยทำไมไม่มีอะไรมาดูแม่เชียวคือเราเลยไม่มีอะตุ้มรู้มีบ้าไปเสียงทางเที่ยวเหนือจะที่เราจริงเลยน้องเชียวไหมเฮ้ยทำไมรู้ว่าเลยดูจริงแม่สีน้องเชียวเนี่ยโอ้ sorry เนาะเชียวไอ้ชิอ่ะตะโกเรตะมาซอไอ้สิเว่เนาะท่านได้ชื่อประมาณนี้แหละเราตะเงินชิ้นนี่บังไปแล้วไอ้ตะลงงาไปแล้วหนีจ๋าไอ้ซอราหูอจีมะห่อวะเนาะไอ้ติติเลยเฮ้ยยาดูดูว่ะเว้ยบัวนี่มาจ้องๆนอกแขนอะไรไม่ใช่หรอกดูดูเว้ยจู้ตาจ้องกันข้างหน้าเนี่ยซัดด้วยเนี่ยเราเอาอลุอินเวชิอ่ะเลยถ้าจังเราย่อยแยกได้ขั้นเนี่ยโอ้ห่มล่ะไอ้เนี่ยอลุบ่ใหญ่ล่ะกังวลจังเลยย่าว่ะเว้ยครับคอมพานีอ่ะเลยเราเนี่ยอึนดีว่ะลาก็เลยก้าวเลยว่ะครับตะคู่เว้ยเราเนี่ยบอสก็เนเน่ซีซ่าจองเลยพี่รอสีกันจี้อ่ะว่ะရှင်တို့ကိုတူးကိုချွန်ယူသားကြိုးစားတဲ့လူတယောက်တို့ကတော့တစ်ခေတ်သဘောကျကြမှာပါကျမလည်းကံကောင်းပါစေလို့ဆုတောင်းပေးရနော်ဟုတ်ကဲ့ပါဗျာပြည့်စုံနဲ့ပြည့်ပါစေကျွန်တော်လာကထုတ်တယ်နေပါမယ်ခင်ဗျာအေးပြန်တိုက်တော့ပါကျွန်တော်ဆယ်ရောခင်ဗျာတိုက်တယ်လို့ကျွန်တော်တောင်းပါမယ်နော်နင်းနေတော့အားနာရမလိုပါဘူးရှင်ကျမမေကဘော့စ်ပါကျွန်တော်ကမိုင်းနာပဲဟုတ်ပါ။အဲ့ဒါကျွန်တော်အမနာတော့နော်။ညာကိုမောင်။မင်းအမိကဒါပဲလားကွာ။မင်းကလည်းကွာနေလိုက်လိုက်။ညာ။ဘယ်လိုများနေပြီ။နေကင်းကြောင်တော့ဘာလို့ဘိုင်ပြက်နေလဲကွာ။ခွင်းလေးလည်းသိပ်မကောင်း။ဟာ။မင်းကဘာခွင်းလိုသေးလို့လဲ။ဒီလောက်ငါကြီးမိကြရအောင်။ညာ။ဘာလဲကွာငါကြီးတော့။ဟာ။မင်းကလည်းပိန်းမြန်ပြီကွာ။ခုဒီကောင်လေးညိနေကောင်မလေးကဖေးမကြီးဒေါခင်ချစ်ကတူရီတော့တမီးဘောစီကွာဘောစီရေးလေရေးရှမ်းလာမြေသူ့ဟာသူသားရေးရှမ်းလာအဲ့ဖေးမကြီးတော်တော်ကတ်စည်းနေတာကွာမင်းကလည်းကွာတီးခန့်တီးခန့်သူ့တမီးကိုမချုံနိုင်လို့ရတီးခန့်ဟဲ့ရောင်းတော့ကြငါးကြီးလွတ်တော့မယ်နော်ဟုတ်တယ်ကွာမာလေးယူရအောင်အပိုင်ကြံကြံလာလို့ဟိုကငါ့ကူကတတိသားရံဆောင်ပြီးတော့ငါးစီးထားတဲ့ကားတွေပါအဲ့ဒါမပေါ်ခင်ကွာငါယူရအောင်လိုချင်လာပြီအဲ့ဆိုရင်လှုပ်လေလှုပ်လိုက်လေလက်နေမနေနဲ့မြေငါနဲ့လုံနေတာပဲကွာအဲဒါပေမဲ့အခုချိန်မှာယူရငါမငါဖြစ်နေတာဟုတ်ကတော်သေးတာပေါ့ကွာဖြစ်ရမယ်လေကိုကိုမောင်ဆိုတာရုပ်ကလည်းဖြူအပြောကလည်းကောင်းဆိုတော့မင်းကလည်းဒီလောက်ဘော့စီးရဲ့တမီးကိုရတာတော့မှဒီလောက်ပဲလားလုံလီဘလက်လေးပါလေအခုတော့တော်ပါတော့ကွာမင်းတို့ကလည်းအေးငါမင်္ဂလာဆောင်တော့မှမင်းတို့အဝတိုက်မယ်မင်းတို့အမ်ဘတ်ဆိုအောင်တောက်တထေးသမတ်တယ်ကြည့်ရောမကြတဲ့ယောက်ျားဘသူယူထားတာလဲအသုံးမကျတာယူထားမှာတော့အသုံးမကျတာပဲရမှာပေါ့မမူကတစ်ချိန်လုံးလွဲနေတယ်အဲ့လိုလွဲချောနေတဲ့သူကိုလည်းကျမပြန်မခန့်ချင်တော့ဘူးကျမတော့မှမှားဒီဟာလုံးပြန်ခိုင်းကျမကျိုးတော့မှမမှားချင်ဘူးကျမပြန်ခန့်ပြန်ပါတော့ကျမဆုံးဖြတ်ပြီးလို့ရှင်မပြောင်းတော့ဘူးမမူခုတော့ရှင်းပြနေရတာတော်တော်စိတ်နှောက်ရက်ကဖြစ်နေပြီရှင်းပြရင်ကောင်းမယ်ဟုတ်ပါအေးထိုင်ထိုင်ကျွန်တော်ဓာတ်လို့ဆင်းနေတာအဲ့ဒါပါခင်ဗျအေးဟုတ်ပြီဒါတလာချင်းပတ်ချက်ရအောင်ဝင်စီရမှာခင်ဗျအေးဒီအားကြတော့စေုံတပတ်နာအယောင်းဝင်စီရမှာနှစ်ချောပါခင်ဗျဟုတ်ပြီဒါမာဒရိုက်တာဘိုးဖွဲ့တင်ပြထားတဲ့ project plan အပြန်ချလာပါခင်ဗျ။ဘာပါလို့ဒီလိုမသိဘူး။အမလုံးမလုံးရပြီ။အဲဟုတ်ပြီ။အားလုံးရဲ့လက်မှတ်တွေလည်းပါပြီ။ဟဲ့စီးနေပို့တာစောလိုက်လား။
ခါတိုင်းဆိုဒီချိန်ကိုမရောက်သေးဘူးဘယ်လိုများလှုပ်လိုက်တာလဲကျွန်တော်အိမ်ကိုယူပြီးလှုပ်လိုက်တာခင်ဗျာကျွန်တော်ကလူပြိုးဆိုတော့ဟိုအိမ်မှာအားနေလို့အိမ်ကိုဆင်းရဲနေယူပြီးလှုပ်လိုက်တာအဲတော့ပြီးသွားတာကောင်းတယ်ကောင်းတယ်ဟုတ်ပြီဆင်းရဲနေရတိလဲတိကြတယ်ကဲမြင်ပြီနော်မမိုထင်ရှားလှုပ်လှုပ်တာတိတ်လဲမြန်နေမှန်လဲမှန်နေအဓိကတော့အလုပ်ကိုစိတ်ဝင်စားတာလေအဲ့လိုနေရာမျိုးမှာရှင့်ကိုအစားထိုးပြီးပြန်ခတ်မှုဆိုတာဘယ်လိုလုပ်ဖြစ်နိုင်မှာလဲကဲပြန်မာတော့မမွေကိုယ့်အကူသဘောပေါက်စမ်းမရှင်ရှာကော်ဖီတစ်ခွက်တိုက်လိုက်ပြီးရင်ပြန်လွှတ်လိုက်တော့နော်ဟုတ်ကဲ့မေအနီးခါဆောင်မကျွန်တော်ကော်ဖီတော့ပြောတာပါကော်ဖီမှမတော့ညမှာတော့ဖမ်းကြည့်နော်ကျွန်တော်တောင်းမှမာလေခင်ဗျာဘာမှတောင်းမှမရဘူးนี่ชอบกันมากตึกจะว่าลงว่ามันจริงนะจะตะดิทาบะบี้โอ้ยโจ๊ะเป้ตองจีจ้าปาวไลปาวไลดิปะไลเล่นๆလိုက်ကြည့်တုံးကြည့်ချစ်တာပေါင်းလိုက်ပေါင်းလိုက်ဒီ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 ကားတစ်စီးပြစ်ထားရတိလားကားကျော်ကလည်းရမ်းတင်းအောင်ဇီးကလည်းရမ်းတန်တာနော်အာဒီမှာငါကားကွာဝယ်ထားမကြဘူးလမ်းပြတ်သွားလို့ရတည်ရပါလေကွာဒီကားတိုက်ကားကြီးအဲစီးတာပြစ်တော့လူရအောင်ပွဲချင်းပြီးသေသွားတယ်ဟိုငါတော့စိတ်ချင်းမလို့လို့ကွာမင်းရတယ်မင်းနံပါတ်ပြားစိတ်ချကြည့်လို့မင်းကဒီနံပါတ်ဟုတ်လို့လားမင်းရလဲအာဟုတ်ပါတယ်ကွာငါအမင်းကိုစိတ်ချင်းအောင်လုပ်ပါမလားကွဲသားမတဲ့ကွာအောက်စင်းနဲ့ရပြီးမှငါးစီမှာလက်ဘူးတိုက်မှာပြန်ထုတ်ခိုင်းလို့ငါတော့လှုပ်ပြလိုက်သေးတယ်ဟိုကွဲသားမဆိုဘယ်လိုမျိုးကွဲသားမဘယ်ဘယ်ဘယ်ကွဲသားမပြည့်ခင်ခင်လောက်ခင်ခင်လောက်ခင်လောက်အေးဘာကဒီနေနည်းနည်းကြောက်သလိုဟာပြောင်းဘာလဲမင်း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 ပြီးလို့လားဟာတင်ရွာလာငါကြီးသားလေးမင်းလည်းဘယ်လိုပတ်တယ်လဲဆိုတော့တော့ပြောင်းဟာတိုင်အမပါဘာမှလေးကြီးသားပါလို့ဆိုပါပြီဒီစမှာဘာမှမဟုတ်ဘူးမလေးအားရမှာပါပဲမင်းနဲ့ငါနဲ့ဘလို့ပတ်သက်ခဲ့ကြတယ်ပါတယ်ဖြစ်ခဲ့ကြတယ်ဆိုတာကိုငါအိမ်က CCTV record ရှိတယ်ငါဖွင့်ချပြလိုက်ရမှာပြောင်းချမ်းမမင်းလေးကမဲ့တိတ်တိတ်နဲ့ဆွာမိဘကတူတူရဲ့စီကံလေးတစ်ခုကတားရဲ့သူစီကံနဲ့ဦးချော်သူရဲ့နာယခုညီမတင်းနေတာမိဘကသူစီကံကိုရောက်ပြီးရင်ဦးချော်သူရဲ့နာယခုညီမတင်းထားရဲ့မင်းလေးကမဲ့ဆက်ပြီးတော့မကောင်းတဲ့လုပ်ကိုမကြွရနိုင်တော့ဘူးဒါပဲဟာဘယ်လိုပုံပါ့ဘူးလဲမောင်ဟုတ်ကဲ့ခဲနေရောက်တော့ရောက်တော့တခုကျွေးရလေဘာကျွေးတာသမင်းကြော်မင်းလေးကမဲ့တိတ်တိတ်နဲ့ရှင်ကိုရှင်ရအများဆုံးလေးချင်ပဲนี่ๆไอ้คุณโหขณะนี้ไปช่วยเนี่ยละลงว่าไม่เจอน่ะกูมาบลูผิดเนี่ยแหละอะฉิ่งไหนนี้อ่ะมาเว้ยห่าอะคู่แหละนี่ไหนนี่มาต่วยเนี่ยอ่ะเว้ยอ๋อだแม้ยุเมียอะเมี้ยนเช็คกันไล่น่ะดิตะนี่ๆเอี๊ยซินล้วนละต่วยอะไรโหไม่ရှိอะคู่แหละยูอ่ะขณะนี้เปลี่ยนเนาะดิน้องฉิ่งนี้เนี่ยกูบาลุลุยามาเลยฮะบาลุลุฉิ่งเตียละမအဲ့လိုမဟုတ်ဘူးလေဟိုကိုပြောတာဟိုကိုကိုဒီလျှောက်သွားမယ်ကွာအဲရုပ်ရှင်အတူကြည့်မယ်နောက်ပြီးရင်တနေရာမှာမုံသွားစားမယ်နောက်ပြီးတော့အချစ်သူလေးရဲ့လက်ကလေးကိုတွဲပြီးတော့လျှောက်သွားခြင်းလေအဲ့လိုမျိုးဖြစ်နေတာကွာဒါပေမဲ့အခုဆိုရင်ညမေရညဘက်ဆိုလည်းပြေးမထွက်ဘူးနေ့ဆိုရင်လည်းတနားရီထက်ပိုပြီးတော့မတွေ့ရအောင်ဘယ်လိုဟာကြီးမှန်းမသိပါဘူးကွာကိုမောင်တော့ယူမေကိုအဲ့လိုမပြောနဲ့ယူမေစီကန်တင်းကျက်တာယူကိုစိုးရိမ်လို့ချစ်လို့အဲ့ဒါကိုယူနားလေတယ်အဲ့ကြောင့်မေမေပြောတဲ့အတိုင်းပဲယူကနေမှာအဲ့လိုစီကန်တင်းချက်တာကိုမကြိုက်လို့ယူနဲ့အများဆုံးနှီးချင်တာပေါ့ယူအများဆုံးလက်ထပ်ချင်ပြီကွာကိုမကလည်းယူကြောင့်မိမလက်ထပ်မယ်လို့ပြောထားတယ်လေအဆိုခိုးပြင်းမယ်ယူအခုအိမ်မပြန်နဲ့တော့ကိုမောင်နဲ့တခါလေးလိုက်ခဲ့တော့အဲ့ဆိုရင်ယူမေလည်းပါတတ်နိုင်တော့ဟုတ်တယ်မလားကိုမောင်ဘယ်လိုဖြစ်နေရလဲယူမလုံနိုင်ပါဘူးယူကမိကောင်းဖခင်သားသမီးခိုးပြအောင်လို့ယူနဲ့ကိုမောင်ဘယ်သူကခွဲနေလဲကိုမောင်အဲ့လိုအတိတ်ရဲ့မရှိရလို့ပြောတယ်အတိတ်ရဲ့မရှိရအောင်ပြောတာမင်းမေကြီးကွာချစ်သူကားဆိုအေးစင်းမနေရအောင်ကြီးလန့်စားစားသာသနာပြည့်ကမ္မကြတော့ချစ်ချမမေကိုစော်ပါနဲ့လားစော်ပါနေတာမဟုတ်ဘူးငါအမှန်တွေကိုပြောနေတာကြောက်ပြီကြောက်ပြီရှင်းနေပြလိုက်လို့ရှင်ဒီကိစ္စနဲ့ပြဿနာတက်နေရတယ်ပြန်လာလဲကောင်းဘူးရှုမင်းအဲ့လိုလှုပ်ရလို့မရဘူးလေရရ
ဒီမှာကျမပြောမယ်နောက်တစ်ခါလက်ခံပုံကိစ္စဘယ်တော့မှလာမပြောနဲ့ကျမအမေသဘောတူတဲ့အချိန်ကျမပဲကျမရှင့်ကိုယူလိုက်အဲ့ဒါကျမရဲ့နောက်ဆုံးဆုံးဖြတ်ချက်ပဲကျမလိုက်လာရှုရှုမယူရခင်ဟာကိုထေရှာမဖြစ်တာမကူမိပါဘူးခဏမှကျိုးပြက်တာဖြစ်မှာဖြစ်ရတယ်ဒီမှာတယောက်တည်းလားဘာလာလောက်တာအောင်ဒီနားကအပေါ်မပါဘူးလားဒီနားကကော်ဖီဆိုင်ကိုလာတာကိုမောင်နဲ့လာတွေ့ရလေအဲရန်ဖြစ်ပြီးတော့ထွက်လာဒီလားရောက်တော့ဖက်နဲ့ကကျိုးပြက်ရောစိတ်ညစ်လိုက်တာဩဒီစားနဲ့စိတ်ဆိုပြီးထွက်လာတာကွာဒီစားကဘယ်တော့စိတ်ဆိုလဲမှမသိဘူးဖက်နောက်ကိုစောင့်နေတယ်ဖက်နဲ့ကျိုးတော့ပြက်သွားတယ်ဆိုမကြီးပါနဲ့ကိုထင်ရှားရလားဘကုမကူညီပါအောင်အဲဆိုကျွန်တော်ထိတ်ထွက်ပြီးတိုက်စင်ကားလိုက်မယ်ပြင်အိမ်ထိလိုက်ပို့လို့မယ်နော်ဘာဆိုင်မှာမလိုက်ပါလားဒီမှာပဲစောင့်နေနော်အဲဒီမှာဆိုမဲ့ဒီကမ်းမအလေရောမစောင့်တော့ဘာဘေးမှာစောင့်စားကျွန်တော်တိုက်စင်ကားကြောက်နေရပါတယ်ကိုကကိုသာသွားနားမှာပဲစောင့်ဟုတ်ကျန်ရတာနော်ဟုတ်ရပါတယ်ကျွန်တော်မယူရခင်စိတ်မချလို့လိုက်ပို့ကျွန်တော်တော့လိုက်ပါအောင်မယ်နောက်ကြုံမအောင်အခုကြုံနေရပဲရောင်းတော့ရခါလေးလာပါကျွန်မဒီတိုင်းပြန်ထွက်လိုက်ရလို့ရှိရင်စိတ်မကောင်းဖြစ်နေလာပါမယူရခင်ကျွန်တော်ဒီမှာပဲစောင့်ပြီးကြံရလိုက်တော့မယ်လေမယူရခင်ဖက်နဲ့သွားလဲမှာမလားသွားလဲလိုက်ပါရတယ်အဲ့ဆိုလည်းပြီးရောလေကျွန်မလည်းခိုင်ဆောင်ပဲဟုတ်ပါအေးပိုင်းထွက်လာရမယ်နော်ရရတယ်အေးစိတ်လို့ပါမယူရခင်ကျွန်တော်အောင်လာပါကျို့ရိုးလို့ပဲခေါ်ပါဟိုဒီလောက်ရင်းနေနေပြီးတော့မှယူရခင်ဆိုတော့ထောက်လိုက်တာဟုတ်ကဲ့ဟုတ်ကဲ့အဲ့ဆိုလေကျွန်တော်ယူလို့ပဲခေါ်ပါခင်ဗျအေးစေးသွားလို့ပါနော်ကျွန်တော်အားမှာဟုတ်ကဲ့ကျောင်းဆရာကမတူလိုက်လားမမချစ်စင်တီတော့သူကဝင်ထွက်သွားလာပြီ။ဟိုယူတွေ့ရရ။အေးတော့ဟုတ်ကဲ့ဟုတ်။ကိုထင်ရှားကားကချစ်စမ်းချစ်စမ်းအဲ့လားမမချစ်သမီးပဲထင်ရှားဆိုရကောင်ကတထီးသမီးကိုတက်ချိန်လိုက်ရမယ်။ကိုထင်ရှားအေးတော့ဒီတော့တော့တော့ကြံကြီးရကောင်ပါလား။ဒါကြောင့်မမချစ်ကသူ့ပါစားရပြီးနေတာ။တိနေတိနေ။ထင်ရှားငင်လောက်ထားပေါ့လို့ခေါ်တယ်ဒုက္ခဘယ်ဟိုစကားကိုဆုံးအောင်နားထောင်ဟဲ့သူ့မှာရေးစားရှိတယ်ဟာမင်းအဲ့ဒါဆိုရင်တော့ဒုက္ခပြန်ဖြစ်သွားပြီမင်းကလေကွာနံပါတ်ချိတ်ပြီးသားကြီးကိုဒီခက်တက်မှာမိန်းကလေးတွေအဲ့လောက်ပေါ်တာမင်းယူနေလားမယူပါဘူးဗျာခင်ဗျားကလေတော်တော်မိန်းကလေးပေါ်တာပေါ်တာပဲလေကျွန်တော်ချစ်တဲ့လူကဒီတိောက်ဖြစ်နေကျွန်တော်ဘယ်လိုလုပ်ရမလဲတော့ကျွန်တော်လည်းကိုယ့်ကိုယ်တော့မထင်သာဘူးလေကွာစတွေ့ရလေသူ့မှာရေးစားရှိတာကိုသိတယ်အမေဒီရင်ဘတ်ကြီးကခုံနေကျွန်တော်ဘယ်လိုလုပ်ရမလဲတော့อ๋อยินบัดซอတော့ခုံมาပေါ့กว่ายินบัดမခုံရင်မင်းသိွားมาဗောခဲကိုဘိုးวะเจ้าစိတ်ညစ်နေပါဆိုခင်ဗျာလာနောက်နေကြတယ်ခင်ဗျာမင်းလက်ဖက်ရတော့มาလားဟုတ်တယ်ခင်ဗျာဝမ်ဒီထင်ရှားမင်းကိုကြည့်ရတယ်
တကယ်ကြီးလို့ဖြစ်နေတယ်အေးဟိုတချင်းဆိုပြမလို့ဖြစ်နေပြီကွာတလားနော်ကျမမချစ်သူရှိရဲ့ရှင်ငရဲ့ကြည်လိမ့်မယ်အေးဟဲဟာကဲကိုဖိုးပါရဲ့စိတ်ညစ်ပါရဲ့ဆိုမှခမရအတန်တမျိုးပဲဒုက္ခပါပဲဗျာကဲတက်တက်နေဖေးတော့ဒီတော့ပါမယ်ကျွန်တော်ဘယ်လိုလုပ်မှမသိပါဘူးဗျာစတွေ့ခဲ့ရတယ်သူ့ကိုပဲသတိရတယ်ဟင်ကွန်မလီကချစ်ဖို့လည်းကောင်းတယ်သဘောလည်းကောင်းဟင်ပြီးတော့တထေးသမီးနော်ဟာတထေးသမီးဆိုတော့စိတ်ဝင်စားပါကြီးဟိယောက်တထေးသမီးမှန်ရင်တော့မင်းလိုကောင်မျိုးပြန်ကြိုက်ပါမလားမင်းစဉ်းစားအောင်တော့ရောတော်အဲ့လိုလူမျိုးတော့မဟုတ်ဘူးကျွန်တော်ကိုတူကိုကျွန်တဲ့လူဆိုပြီးတော့တော့ချီကျူးနေကြတာဟိုအဲ့ဆိုတော့မဆိုးပါဘူးကွာဟိယောက်သူတို့ရည်စားနေရောအတီလာတကယ်ရောယူကြမှာမဟုတ်လားအမှန်တကယ်ရောအီစီကလီဆိုတော့မင်းဖြတ်တာခုတ်လိုက်ဘာမှပြန်တာချီခင်ဗျားလေခုနကခင်ဗျားပြောတာဘာဖြစ်လဲမင်းရဲ့ကြည်လိမ့်မယ်အဲ့ဟဲအဲ့ဟဲဆိုသူကပါအဲ့မဲအဲ့မဲဆိုတော့အဲ့ဒါ90 quality ကတချင်းအခုမင်းတို့တချင်းပြောင်းဆိုပြီးမယ်ရည်စားနှစ်ယောက်ရှိရင်ရည်စားနှစ်ယောက်ရှိရင်တိတ်တိတ်ပြီးတော့ကောင်းမှာပဲအော်ခင်ဗျားလေကကျွန်တော်နှစ်ယောက်တည်းတယောက်ဖြစ်ရှင်တာမဟုတ်ဘူးအော်ကျွန်တော်တယောက်တည်းပဲသူ့ကိုချစ်ချင်တာဟွန်းကျွန်တော်တယောက်ပဲသူ့ကိုပိုင်ရှင်တာကအေးကျွန်တော်ဘယ်လိုလုပ်အောင်လဲသိလိုက်လဲပြီးတော့တေးလာရဆိုရင်နော်ခင်ဗျားလည်းစကားအကောင်းများပြောမလားမလထင်ရှားပါကိုထင်ရှားကိုထင်ရှားဘယ်နေစက်နေရလဲဒီဖုန်းကကိုထင်ရှားရဲ့ဖုန်းလားဟိုစက်တာတော့ကျွန်တော်အဆောင်နေစက်တာဖုန်းကကျွန်တော်ဖုန်းတော့ကျွန်တော်ဖုန်းလာဒါမဲ့ကုမ္ပဏီကပေးထားတဲ့ဖုန်းဘယ်ဆိုလို့လဲကုမ္ပဏီကဖုန်းတွေပါပေးထားရဲဆိုတော့တတိယသဘောကောင်းတဲ့ပုံနဲ့နော် Boss ကတော့မဆိုးပါဘူးဒါမဲ့တိတ်တော့ချင်းမကြည့်ပါနဲ့ကျွန်တော်ဟိုသူခိုင်းနေတဲ့အချိန်ပဲအချိန်ပဲဖြစ်ဖြစ်ခေါ်ခိုင်းလို့ရအောင်ဖုန်းတလုံးပေးထားလေဖုန်းတွေပါရပေးထားရလေကိုထင်ရှားကြီးကအချိန်ကြီးကောင်းပါရဲ့မှတ်တာပါရဲ့နော်နေလို့ပါပဲယူရယ်6လပြည့်ရင်တော့ကျွန်တော်လာကတူလာကတူပြီးလို့ရှင့်တော့ကျွန်တော်လည်းစုမိဆောင်ဝင်ဖြစ်တာအခုကကျွန်တော်လည်းဘာမှမစုမိဘူးနေပါဘူးငွေစုလဲဆိုတော့ဘသူ့အတွက်စုတာလဲသူမမိမလည်းရှိနေတာမဟုတ်ဘူးလား။ဟုတ်။ယူဖို့မိမတော့မရှိပါနဲ့။ကျွန်တော်ကြိုက်နေတဲ့ကောင်မလေးတော့ရှိပြန်။ဟုတ်လား။ဘယ်သူလဲ။ဘယ်ရလဲပြော။ယူမကူညီပေးရမယ်။အဲ့ဒါမျိုးဘာနာပါလဲနော်။ယူတကယ်ပြောရတာ။တကယ်ကူညီမှာပေါ့ဘယ်သူလဲ။အဲ့ဆိုယူအိမ်မှာမှန်ရှိတာ။အခုမှန်ရှိမှာထိုင်နေရ။ဆုံးငင်မန်လေးကိုကြည့်ရတယ်ပြော်အိုက်မန်ရဲ့အမလေးကိုပြောပြီးကျွန်တော်ချင်တာသူ့ကိုကိုထင်ရှားရတော့ကောင်းပါဘာပြောနေလဲကျွန်တော်တကယ်ပြောပါလိမ့်မယ်ကျွန်တော်ယူချင်နေတယ်သူစတွေ့ရနေတယ်ကျိုးတော့လောမေးလို့မရဘူး။ပြန်တွေ့တော့ကျွန်တော်ဆွဲလာနေရပူပေါင်းဆူလာနေရ။အာကျွန်တော်လောလောမေး။ကျွန်တော်ပြောင်းရည်မယ်။ကိုတင်ရှာတော့ယူမှာရေးစားရှိရတိတိရဲ့နဲ့။မကောင်းမကောင်းကိုနေရှာဘာလာပြောမှမသိဘူး။ဟယ်လိုThank you.
အမလီငါခေါင်းလေးလည်းတော်တော်ကိုက်နေပြီဘလို့ဖြစ်တာလဲထင်ရှားရဲ့လေးလာဘအစီအဝေးမှာငါတို့ဝင်ဝင်နဲ့ထက်ဝင်နေမမျှပါလားဒီတိုင်းဆိုငါတို့ကောင်ကြီးရှုံးတော့မနေတူတယ်ရှုံးနေအထီတော့မဖြစ်ပါမှာမအမျက်နေသွားတာပေါ့အခုက project တွေကလည်းအသက်တွေစနေပြီဆိုတော့မဖြစ်ဘူးမဖြစ်ဘူးအမျက်ငွေနည်းလို့ဘူးမဖြစ်ဘူးပြီးခဲ့တဲ့နှစ်ထက်ညားဖို့ညားမယ်ပြီးခဲ့တဲ့နှစ်ထက်နည်းတယ်ဆိုတာငါအတွက်ကအဲ့ဒါရှုံးတာနဲ့အတူတူပဲကဲဘယ်လိုလုပ်ကြမလဲဘာလုပ်နေကြတာလဲဟမ်ကဲသွားချစမ်းသွားချစမ်းငါခေါင်းကပ်ရတယ်ကြားထဲမှာဟေးကဲတင်ရှားရေထိုင်အောင်ပြောကြည့်စမ်းမအောင်မင်းသာငါနေရာမှာဆိုရင်ဘယ်လိုစဉ်းစားမလဲခင်ဗျာဘာလို့ဘယ်လိုဩမင်းသာကုမ္ပဏီပိုင်ရှင်ဆိုရင်အခုဒီလိုမျိုးပြဿနာတွေတက်နေတာကိုမင်းဘယ်လိုတွေးမလဲကဲတွေးကြည့်စမ်းမအောင်မင်းတို့လူငယ်တွေအိုင်ဒီယာနားထောင်ကြည့်ရအောင်ကျွန်တော်စဉ်းစားမိတာတော့ရှိပါတယ်ခင်ဗျာဟုတ်ပြီပြောအခုကုမ္ပဏီမှာအသုံးစရာတွေတက်နေတယ်အဲ့ဒါမင်းသာဆိုဘယ်လိုဖြေရှင်းမလဲကျွန်တော်ဆိုရင်တော့အတုံးစီဒီအပူကုန်ရရရှော့ပြမှာပါခင်ဗျာအဲဥမာရစ်စမီ300အစားအဲကောင်းနေမလို့ပဲမဖွင့်တာပါနဲ့အဲကောင်းနေပြိတာမျိုးပြီးတော့ရုံကားအစားပေါ့ဝန်ထမ်းနေအကုန်လုံးစုပြီးမှတနေရာကိုသွားခိုင်းတာမျိုးပြီးတော့ဝန်ထမ်းနေကိုတရားရှင်းပြပြီးတော့သူတို့လာခတူတဲ့ကိစ္စတွေလို့ဟိုဘောနပ်ပေးဖို့ကိစ္စတွေအဲ့ဒါခဏလေးရွှေ့ဆိုင်တာဟုတ်ပြီရပြီရပြီတို့သဘောပေါက်ပြီဟုတ်ပြီဝန်ထမ်းနေကိုဘောနပ်လျှော့တာတဲ့วันนั้นอุ้ยช่อไล่ปี้ๆบ่เฮ็ดเด้งาดีเกษาแม่นๆกางแท้พ่อแม่เทช่าลิ้นต่อเลยจนไอ้ตัวบ่ล่ะคุณน่ะจนบ่ล่ะวันนั้นลากะนี่กูโตไม่ปี้บ่ล่ะวันนั้นลากะนี่โตไม่ปี้อ่ะแท้วันนั้นนี่โล่งว่าไปสั่นไม่ปี้อ่ะสิจะกางฮะฮึငါတို့ရုံးပါလေတကယ်တမ်းကျတော့ဝန်ထမ်းဥည်တွေဖောင်းပွားနေမင်းပဲစဉ်းစားကြည့်လိုက်ကော်ပီဆွဲတာတည်းရောက်စာစီစာရိုက်တာတည်းရောက်ကွန်ပျူတာကိစ္စတွေရတည်းဒါတွေအားလုံးမန်နေဂျာသူ့ဟာသူလုပ်လိုက်ရင်ပြီးသွားပြီပေါ့ဟုတ်တယ်မလားဟုတ်ပါဘူးအဟေးမင်းကားမောင်းတာလားမောင်းတယ်ပါလိုင်စင်ရောရှိပါဟုတ်ပြီငါဒရိုင်ဘာအလုပ်ပြုတ်ခင်ဗျာအလုပ်တော့မလုပ်ပါနဲ့ဟေ့တို့သွားတဲ့နေရာတိုင်းမင်းပါနေတာပဲအဲ့တော့တို့ကားကိုမင်းတက်မောင်းလိုက်ရင်ဒါပြီးသွားပြီပေါ့ဟုတ်တယ်မလားဟုတ်ကဲ့အေးဒီမှာအသုံးစည်းကြီးကတိတ်များနေရောဒီလိုမလုပ်လို့ရတော့မဖြစ်ဘူးအဲ့ဒါမင်းပြီးတဲ့အကြံဉာဏ်ကြီးပဲပြောင်းထင်ရှားမင်းကတော်တော်ကျေးဇူးကမ်းတဲ့ကောင်ပဲကွာမင်းကိုဒီကုမ္ပဏီမှာအတောက်ကြဖို့တော့ငါ့ကိုယ်တိုင်ခေါ်ခဲ့တာအခုကျတော့မင်းငါ့ကိုကန့်ထုတ်တယ်တော့ဝိုင်းရဲခွဲကြောင်လာမင်းအမေကဘူးကကျွန်တော်အဲ့လိုလုပ်တာမဟုတ်ဘူးပြဟုတ်ဘာလို့မဟုတ်ရမှာလဲအခုရှင် boss ကတော့ဘာလို့မှာဆိုအခုလို့ border ချင်းပတ်ထုတ်တာမကောင်းပါဘူးရှင်အခုဘယ်လိုလုပ်မလဲခင်ဗျားကတော့တုတ်လဲအလုပ်ပြုတ်ခင်ဗျားအကြံပေးရလို့လားဟာကျွန် company မှာတော့သိတယ်ညာလို့ဝန်ထမ်းတွေ short ပေါ့ဘူးအကြံပေးရလဲခင်ဗျားပဲဟိုကျွန်တော်အလုပ်အကြံပေးရမဟုတ်ဘူးအဲ့တော့အလုပ်လုပ်တာမဟုတ်ပါဘူးခင်ဗျာအခုလောက်ကြတာကျမတို့ရှင်မမဟုတ်တာဝန်ထမ်းချင်းစာမသိကမရှိဘူးဟုတ် boss နားမှာနေပြီးတော့ကပ်ပါရပါတယ်စိုးတော့အလုပ်ဒုက္ခရောက်အောင်လုပ်တာခင်ဗျားပဲခင်ဗျားကတော့တော့မရှိဘူးဟုတ်တယ်ဗျာမကောင်းကြတာတနေ့ဝစ်လိုက်လိမ့်မယ်ဗျာလာပါကြုံးနေတယ်နေကုန်တယ်သွားမယ်ဟုတ်ပြန်ဖြေရှာခင်ဗျာခမင်းဝအောင်စားရတော့ကွာနော်မင်းတို့ကျေးဇူးကမ်းတဲ့ကောင်တစ်ဖက်လုံးမရှိပါဘူးဘုံကကျွန်တော်ရှင်းပြပြပါမယ်ဗျာဘာမှရှင်းပြမယ်လေကွာမင်းရဲ့ daily boss ကမင်းတစ်ဖက်လုံးတုံ့ခံပြီးနေရတော့ဗျာไทยส่วนเนาะแล้วไปไถ่ป่ะนี่ไถ่มาแม่ลาบาไปเป็ดน่ะพะยาตีล่ะตีเด้แต่ถ้าจะมาไม่รู้เลยนี่อลุบยกตัวเลยสิหุบป่ะอ่ะไอ้ห่าโกกทินช้าจ่องบ่เอ๋งาแลจ้าเด้ไอ้ทินช้าอ่ะดิไอ้บอสกูอาจารย์ญาณไปโหลไอ้โหลพี่อ่ะนะโหลงาไอ้โหลจ้าเด้หุบล่ะเอ๊ะอาจารย์ไปยุ่งนี่ไม่กล้าอูบอสอ่ะตู้กูเม้เด้กว่าไลเซนส์ฉิล่ะกาม้องมะล่ะไม่ยอดิกองมาม้องเด้เอ้ตู้ม้องเด้ซะจุ๊อลุบยกป่ะเอ๊ะอลุบแลปยกกว่าจุ๊กูไปย่าไปสารตู้ไม่ไปย่าหรอกพี่တော့ดอกัสซีดอกเคนชิเจ้าเลยเค้าไม่ได้ไอ้ไดมั้ย
เอลีง่าลงมาเลยไอ้เทียนช้าลงง่าลบยกแค่ยาละง่าลีไอ้เทียนช้าง่าลงว่าง่ามาเจนนะพวกฮู้บ่เปียบอสก็เลยดีกว่าเทียนช้าจะมาบลูเปียนี่มาไม่ดีเนาะเทียนช้าเทียนช้าเนี่ยบะซะพะกูไม่ช่าอูเปียมะลีบะซะพะช่ามะล่ะเทียนช้าทุตะมาลองเลยอ๋อเฮียปอกปอกปอกแกช่องไม่รู้เนาะเบี้ยอ่ะปอกแกไปเอามาเลยเทียนช้าเนี่ยทุตะมิเนี่ยจ่ายนี่ดาวง่าญัสซีเนี่ยตวยเกดาเฮ้ยวันดีวันดีเฮ้ยนี่บ่าวขะมย่าบลูตุ่ยล่ะอะมะลีไอ้นี่อ่ะดิงาดิบ้อฉันเนี่ยโหลดิงาอลุเปลี่ยนข้างอลุดิตั้วตามมาไม่รู้ตั้วล่ะตั้วเหรอดิฉันเนี่ยมาเทนซ้าเยนะตุ๊ตะมี้เยจีใส่น่ะงาตุ่ยเลยดอกตุ่ยโหลดออกมาดิงาไดแมเล่เปลี่ยนแกเล่ซะตะโหลดิกองดักกองฉีลั้นเจี๊ยเนี่ยโหฮะดีกองอ่ะลูเลยอจีดาอยู่ห่าเนาะมันเลยเรามาลุบแบงอ่ะดอก तू อ่ะดิตะเทตะมี้โหย่างฉันยงมาปิงกอมณีโหแล้วอปายซิยงมาเนี่ยแล้วกับปังทองเตบีเปียเตบีทีนี้จนว่าดีก้องแซ้สู่ยีอยู่อลุถั่วล่ะดาเปียอืมไม่ผิดดีก้องเปลี่ยนช่องออกดาอีบ่เฮ้งาแล้วอะห่าจังบ่ลุไอ้อัจฉะดิสินี่ลุงาแล้วบ่ามาไม่เปียวเยดา तू อ่ะดิตะเทเยตะเทตะมี้เยโหอปายฉုတ်ท้าดาเทนชาเทนชาเมโมกองลงยัวท้าอ๋อบ่กว่าอ๋อแล้วพี่อ่ะน้องหมดเลยป่ะอีมะมั่นชาเลยล่ะฝากไว้ครับนะตัวอียงเส้นเจินสู่รถก้าเนี่ยจัดแต่กว่าอะม่าก้าเนี่ยไล่มองไปไหนนะบ่อยากบ่ได้มองไม่ไหวเลยอยากบ่ได้เฮ็ดถ้าสู่ดิโลลุบบ่ล่ะน้องนี่แหละก็เอ็นลาไล่ไปพี่มาดิยงอดุลายาล่ะยาบ่ได้อยากไอ้โหลเลยยาเลยอีเออไดรเวอร์ผู้ว่าเนี่ยลาก็มีตัวไปมั้ยมีเนี่ยลาสาปูตัวได้ตัวหรอมะม่าเลยอึนดีหมอบอกมาตู้ไปเลยอย่าไปเปล่าๆไม่ใช่หรอกจนก้ามาแล้วบ่เป็นมันแล้วหมอนะอีมาตู้เองแล้วก้าวน่ะบ่แล้วมาคาสิโนนี่ไปไม่ยอมไม่ยอมคาสิโนเนี่ยไม่ได้ไปมาเจ๋เอ๊ะเหรองาไอ้มะโหลงาบะซุ่ยตัดนี่แหละเหมอ้อมิโหลฮ้อนตีไล่แห่ฮ้อนตีไล่บ่าไม่เอาครับเนี่ยเอี้ยงมาทําเมซ่าพี่มาเปียล่ะอ๋อไม่ซ่าတော့ပါဘူးมาย่าပါတယ်ท้าไล่ပါတော့อ้ามนาเนี่ยอลุจ้องนี่แหละပြောเสียชีดีเลยเอี้ยซี้มาเปียมาล่ะครับล่ะมาตึดได้ล่ะเฮ้ดาไดรเวอร์หมอบงาเล็ดท่องทําเมม้วยเปียไล่งาอวดซ่าแล้วพี่ซินล่ะเมลันเว้นจ้องนี่ครับโอเคๆเฮ้มาดูลุกสุลุกมาจ่ายกันล่ะแกโอเคนี่แท้ซ่าပါดิดิบลูขึ้นนี่แหละอ่านเอาไม่ถูกบ้าแล้วใช่ป่าวล่ะพี่บ้าไม่ผิดซ่าซ่ามานี่เลยสร้าอาสาต้องไปทุกข์ให้อ่ะเดี๋ยวมามาเดี๋ยวโอเคๆครับๆแม่มีว่าซ่าเอาซ่าได้จ้ะพี่เอ๊ะบ่แม่แต่เพิ่นจุยซ่าเบนตะเวทูนี่แหละนอกจ้ะค่ะไม่ตะเวไม่ทูอ่ะอูมีเนี่ยอเป็ดมาตะเกงจิ๋งข้างหน้าเลยนอกจ้ะแท้แท้แล้วมีสัตว์เลยเออมะมี่ยงอ่ะนี่มะมี่อ่ะบ้องเทียนช่าแหละมะมี่อ่ะเล็ดถอดบ่ดาวมะตะมี่เลยช่วยอ่ะแค่เนี่ยตะกะโดนเนาะซ้อมเนี่ยช่วยอ่ะว่าเราอ่ะครับอ๋อมะตะมี่อ่ะมะมาเนี่ยดูลงให้เจอเลยช้อเลยจะน่าเชื่อโหนี่มึงบ่รู้เว้ยเนาะขะเนี่ยตัวมะมี่เนาะอยู่คู่มาอย่าปล่อยอ่ะเจตมียีตัวชูตัว
မီးတရားမွေးထားပါတယ်အဲ့လိုပဲခလေးလိုလိုက်ပြောမရရဲ့စစရရမမေမဟုတ်သေးဘူးတော့သူ့အတမရင်းရင်းနှီးနှီးကိုသိတာဟိုမှာမရှိရခဲ့စိတ်ချလို့နေတူရဲ့ကျွန်တော်ကတော့တခါမှမမြင်ဘူးကဲသမီးရဲ့ရင်းမြန်မြန်သွားချုပ်ပြီးမှစကားလာပြောလားမင်းစားဆောင်နေတော့ခင်းနေဟေ့မလို့ရှာကိုတွေ့မှပြီလားရင်းနေဆိုတော့ဝါကြီးဘိုင်းသိမ့်မစားဘူးညကျမအမေစီမှာလည်းအလုပ်ဝင်လုပ်သေးတယ်။ပြီးတော့အိမ်ကိုတက်ပြီးတော့လည်းခမင်းစားသွားသေးတယ်။ဟောအခုလည်းပါလဲ driver လောက်အောင်လို့လား။အရှင်ဒါဘာလို့တာလဲပြော။ကျွန်တော်ဘာလို့လုပ်လို့လဲ။ကျွန်တော်လုပ်ကျွန်တော်လုပ်တာပါ။အော်ကျမကိုရေးစားစကားပြောရလဲရှင်းလို့ရှင်းလို့တာပဲလား။ဟုတ်။ဘာ?အဲ?မဟုတ်ဘူးညာရှုပ်ကုန်ပြီ။ယူတော့အမေစီမှာအလုပ်ဝင်လုပ်တာကျွန်တော်ရိုးရိုးသားလုပ်တာ။ယူနဲ့ဘလုံးမမပတ်တာဘူး။အော်ပတ်သက်လာပြီလေ။နောက်ဆိုရင်ရှင်ကကျမတို့အိမ်ကိုအမြဲအဝင်ထွက်လောက်တော့မှာလေ။ရှင်တော့အတိတ်ရတာပဲနော်။ကျန်လည်းတော်တော်ကြီးရပဲ။နောက်ဆိုကျမကိုရှင်အပိုင်ကျန်အမောပါဘူးယူရယ်။ကျွန်တော်အဲ့လိုမျိုးမပြောပါနဲ့ကွာ။ဟုတ်ယူကမမတ်ချဲ့တဲ့သမီးမှကျွန်တော်မနည်းရမှသိခဲ့ရတာကွာ။ယူကိုကျွန်တော်အကြမ်းနဲ့ချင်းခက်ခဲ့တာမဟုတ်ပါဘူး။ကျွန်တော်ချိန်ဆိုချိန်ပါမယ်ကွာ။ရှင်ကျမမရောမအောင်။ဒါနဲ့မင်းမရတော့ရှင်တော့ရုံကြီးအားကိုးတယ်ပုံလေရှင်မင်းမေကိုအမှုနေနဲ့တင်းတွေးနေရမလားဆက်မှတ်ကြည့်နော်မဟုတ်ဘူးအမှုကတော့ပိုကြီးပါပြီရှင်ရဲ့ယူထင်တာတခုမှမဟုတ်ဘူးကျွန်တော်ယူနဲ့စတွေ့ရဲ့နေ့ကမှဒီလုပ်ဝင်မှုကျွန်တော်အင်တာဗျူးစဖြေခဲ့တာအဲ့ဒီနေ့မှပဲကျွန်တော်အလုပ်ရခဲ့တာမမချဲ့တမီးဟာယူဆိုတာကျွန်တော်တကယ်လုံးဝမသိခဲ့ပါဘူးကွာတကယ်လားတကယ်ပါဗျာကျွန်တော်ပေါ်ချဲ့တမီးမသိရင်ကျွန်တော်ချစ်တယ်လို့ပဲပြောရပါမယ်ပြန်သိပါလို့ရှိရင်ကျွန်တော်အလုပ်ပြုတ်မှာပေါ့အော်ချစ်ရအလုပ်ပြုတ်မှာတော့ကြောက်ပြေပေါ့ကြောက်တာပေါ့ဗျာကျွန်တော်တကောင်ကျွတ်တက်မြန်တော့အလုပ်ရှိမှတမန်းစားရမယ်ဟာအခုပြောခဲ့တဲ့စကားတွေအကုန်လုံးပြောတယ်ကျွန်တော်ပြန်ပြီးရုပ်သိမ်းပါမယ်ဝါဒီတော့ဝါဒီဟမ်ဒီလိုစကားမျိုးဘာခက်လို့ရစရမ်းလားရှင်းတော့တက်လေတက်နိုင်တာပဲမျက်နှာလည်းတော်တော်ပြန်ခင်တော့မှမလွတ်ပါလားညတို့ကတော့ရောက်ပြီလေတို့လေဟုတ်ကဲ့ကျွန်တော်ကိစ္စအောင်မမချစ်ကိုပြန်သွားမှပြောပါနဲ့ဗျာနော်သူသိပါလို့ရှင်ကျွန်တော်အလုပ်ပြောမှဆိုးလို့ပါဗျာကျွန်တော်ရှစ်ကြီးခိုးပါကျွန်တော်တောင်းပန်ပါနေတာကျွန်တော်တနာပါဗျာနော်ဒါဆိုရင်ရှင်ကျမကိုမချစ်ပဲနဲ့နေနိုင်လေပေါ့နေနိုင်မှာပါဗျာနေရမှာပေါ့နောက်ကြောက်ရှင်ကျွန်တော်မတိကြအောင်ဆောင်ပေးပါဗျာနော်ဟဲ့ထင်ရှားရောက်နေပြီဆိုဘယ်မှာရောထင်ရှားရာမလာရင်မဟုတ်ကဲ့ทีจ้าเฮ้ยทีจ้าทีจ้าเฮ้ยพี่อ่ะมีมัมม่าชื่อไอ้ตะมี้เนี่ยไจ่เนี่ยซะห่มล่ะไม่ได้หรอกเปียอะไรเมียวเปียอะไรเจอไม่รู้กว่างามีอ่ะวะพี่อ๋อตะมี้เบยปุ๊กนี่ห่าช้าล่ะเลยอ่ะไม่ห่มดอกเปียอ๋อจ้าไม่กลัวอ่ะไอ้ไม่รู้กว่าห่มล่ะไม่ห่มล่ะเว้ยพี่กว่าอะแล้วเว้ยงาติดกินเลยกูพูดอ่ะขะมียเปียวเนี่ยสกายเลยขะมียเปลี่ยนหน้าท่องจริงผิดไหนล่ะไม่ผิดไหนล่ะกูอ่ะกูซึ้งซาจริงไอ้โหลตะเทศีเมียวอ่ะเราหลูกองเมียวไจ่มั้ยโอ้ดาซุยเมียตะพัดตัดฉิขึ้นน่ะบ่ฮู้ล่ะบ่บ่บ่รู้อะหนูแลบ่รู้ว่ะกูพูดว่าเองขะมียสกายดีมาเลยแม้ยัดบ่าแล้วว่ะขะมียจ้าแก่ในนี้แหละตะคู่มาบ่รู้บ่รู้ล่ะมิงก็เหล่มบ่ไม่จุดาเนมิงเนี่ยไอ้กองมานี่2หยกต้วยต้วยแก่เลยลูกอ่ะต้วยแก่ไปบิหอบล่ะบดุเลย
mình ai đi cầu mà liu, ở trên này chen cả khe đàm là. Cô phụ à, không biết chỗ nào mà sợ cái này nó. Ê, không biết đi cái gì mà, ai cầu mà liu chỗ nào sao chui luôn à, mà mà chết thì mình chỗ nào mà đi luôn à, ai cầu mà liu chỗ không biết chỗ nào béo béo đi. Ê, cô đi qua vậy đi, à bài nào trên này đó, mình tới thấy phiền ngáo mà mình này nó. ว่าเอ้ขะเมียเปล่าเลยบ่ซูเลยเว้ยเกรมาขะเมียอดิกาติยามายูเนี่ยจนเราเนี่ยบ้ามาปัดตับบ้ามาไม่สั่นอูเปียแกห่อไปล่ะอ๋อบ้ามาไม่สั่นอูขอราเรามายูเด้ฮ่าๆๆบ่ว่าเปียขะเมียเลยพะโลหลูรอขะเมียดิกิสสาเปล่าเลยขะเมียดีที่เลยล่ะตีจินลุตีจินลุฮ่าๆ อะไรซึ้งอ่ะน่ะเนี่ยหมอกว่ากูไม่พอเราไม่จ้าวอ่ะเปล่าเลยกูมาถ้าเปล่าจ้าวชิวมึงเดี๋ยวมึงบินออกมาถ่าพี่รอชุสิทธิ์เนี่ยเบลยกนี่ล่ะเนี่ยชุกูไม่ยุ่งเนาะกูมาใส่เฉลุกว่ากูไม่เล่นเนี่ยกูติ๋ดบ้าเนี่ยกูจะดีย่อล่ะอ๋อกูมาเลยลาไม่ใช่น่ะกว่าตื้อลงมาเอซิเว่นนี่จะเนี่ย ก็ไม่เอซีไหนอยู่ชูตะชาหนูเลยลูกตัวมากูจับกูมาอะกูอยู่บดว่าลูกนี่หรอล่ะเจตนาล่ะไม่ใช่แน่เนาะชูเสร็จชุบพอตุ้ยเลยตุ้ยล่ะชูยูเลยตันเนี่ยอะยืนลงไม่ถูกเนาะกูก็ใส่ไม่ชะหรอกไม่ผิดไม่ผิดชูกูเตียยงมาเนี่ยแล้วมาทุบทายเอาเนาะก็มาตุ้ยไหนทาไปเปียวเนี่ยเว้ยกูมาเอาหลุเปียวเนี่ยยูให้ไต่ขาวซอกาหลุผิดนี่เนาะ อ่ะอันนู้นเราไม่เข้าบ่าวอยู่เว้ยโหอยู่ให้อเมียแหละกูมองไต่จีบอยู่เราไม่เข้าบ่าวนะไม่จีบอยู่ยังจีบอยู่อ่ะโจซ่ามากูมองด่าเว้ยอะคู่เรามีบ้าประสันต้องเผ่ามีอ่ะตอกซ้านี่มาเหรอแพ้ตะนี้เสียจีบอยู่มาแหละฮะกูตะตะลงดีโหลเว้ยหนีลาเหรอกว่ากูมีบ้าเนี่ยกูตะตะลงต้องโหลเผ่าโหลไม่กองชาไปทาไปอยู่เว้ยกว่าปูเสียหลูเตื้อโหลเลยจีซันจีซันอะคู่เราเปล่าเราอ่ะลีเล่นแน่ๆไม่ใช่อ่ะไอ้หลูยอกจ้าเมียว
ไม่เลยเลยไม่อยากเลยเต้นๆช้าๆเสียสติใจให้ดูเอ๊ะป้าไม่ได้ไม่ไปหรอกเลยนี่ล่ะยอมพอตัวๆปี้ซะเลยเปียวได้ตาเว้ยที่ปู่นายน่ะဆိုလို့ရှင့်ရှင့်เนี่ยจะมาเนี่ยเหรอวินยอมมั้ยบ้าพี่ป้าပြောไล่ดิวินยอมมั้ยฮะล่ะ มิงเอาเล็ดแทบโหเนชวยญาชวยชวยနေတယ်ဆိုတာမင်းကလှည့်စားနေတာမလားကဲချင်းချင်းတို့သာချင်တော့ဥပုပ်ကုန်ပါ့ဦးကျမရှိတော့လက်ထက်မှာရမ်းကြောက်သွားပြီမင်းတာမလုပ်တာမင်းကလမ်းခွဲဖို့ကြိုးစားနေတာလားကြိုးစားတာမဟုတ်ဘူးလမ်းခွဲနေတာဒီမှာရှင့်ကျမအထင်ကြီးရဲ့ယောက်ျားဖြစ်အောင်ကြိုးစားအဲ့ဒီခါကျရင်ကျမပြန်စဉ်းစားပေးမယ်အခုကတော့ ဖုန်းမလို့ကိုကိုမောင်ဟိုးဟုတ်တမီးတို့ကဗာလေဦးပြောင်းနေတယောက်စိတ်ဆိုးနေလားစိတ်ကောက်နေလားစိတ်ကောက်တာမဟုတ်ဘူးစိတ်ကောက်နေတယ်အော်တော်တမီးမင်းကလေးဆိုတာလေတယောက်မကောင်းရင်တယောက်ပြောင်းလို့တင့်နေတာမဟုတ်ဘူးတမီးမင်းဇလန်းနေရှုပ်ချင်နေပြီလားဟာဘာရင်ပြောနေရလဲမကောင်းလို့ရှင့်တော့ပြောင်းရမှာပေါ့ဗာလေမကောင်းနေလို့ကျိတ်နေပြီယူရမှာလား ဖုန်းမကင်တာမပြောချင်လို့ဆိုတော့နားကိုမလဲဘူးစစ်ပဲဆက်နေရပဲရှုပ်လိုက်တာဟုတ်ပိတ်ထားလိုက်ပါဟဲ့
ดิกาได้สิจุดท่าได้ล่ะก้าจั่วแล้วอย่างเตือนอ๋อซื้อแล้วอย่างจั่นน่ะเนาะอ่าดิมางากล้ากว่าเวทมาจาไปแล้วเป็ดบ่ลุอย่างเตยจาบ่ได้กว่าดิกาไตกาอีอะซีดาเพิ่นว่าลุเนี่ยบัวจีไม่เสียว่ะเงินเราเสียๆบ่ลุเลยกว่าเนี่ยแหละมีแน่บ่ได้สิจุดเนี่ยดีแน่บ่ฮู้ลุล่ะเนี่ยแหละอ่าฮู้บ่ได้กว่างาไม่เสียๆเอาลุบ่ล่ะเวทมาเดี๋ยวว่าออกซิเนี่ยยาไปบ่งาสิมาเล็บกูไตมาเปลี่ยนทุ่งให้ลุงาเราลุไปเลย
ီးသားလေးလေးကမဲ့မင်းလည်းဘလို့ပတ်တယ်ဆိုတော့တော့ကွာဒါရအမပါဘာမှလေကြီးကပါလို့ဆိုပါပြီဒီစမှာကိုမှမဘူးဘာလဲအားရမှာပါပဲမင်းနဲ့ငါနဲ့ဘလို့ပတ်သက်ခဲ့ကြတယ်ပါရင်ဖြစ်ခဲ့ကြတယ်ဆိုတာကိုငါအိမ်က CCTV record ရှိတယ်ငါဖွင့်ချပြလိုက်ရမှာပြောကျမ်းမလေးကမဲ့တိတ်တိတ်နဲ့ကွာမိမန်ကတူတူရဲ့စီကံလေးတစ်ခုကတ်ထားရတယ်သူစီကံနဲ့ဦးချော်သူရဲ့နာရီခုန်ကြီးကိုတင်းနေတာမိမန်သူစီကံကိုရောက်ပြီးရင်ဦးချော်သူရဲ့နာရီခုန်ကြီးကိုတင်းထားရတယ်လေးကမဲ့ဆက်ပြီးတော့မကောင်းတဲ့လောက်ကိုမတွဲနိုင်တော့ဘူးဒါပဲဟာဘယ်လိုပြန်ပါ့မလဲမောင်ဟိုကေကေနဲ့ရောက်တော့ဘယ်ငါ့ကိုတခုကျွေးရလေဘာကျွေးတာသမင်းကျော်လေးကမက်တိတ်တိတ်နဲ့ဟာဘာဖြစ်လာလဲစင်ပြေဘူးလားပြေဘူးဟေးမပြေဘူးယူရခင်ငါ့ကိုခောက်သွားတယ်ငါဖုန်းဆက်တော့လည်းမကိုက်ဘူး။တွေ့ရင်လိုက်သွားတော့လည်းငါ့ကိုရှောင်းနေ။ဟဲ့လားမင်းအထင်းသိမ်းကြလို့ဖြစ်မှာပေါ့ကွာ။မင်းကွာကိုယ့်လက်ထဲကျနေပြန်လွတ်လိုက်ရတယ်။အေးငါလည်းအပိုင်လို့တွတ်ထားတာပဲ။ဒါပေမဲ့ဒီကောင်မလေးအခုမှဘာဖြစ်လို့ဒီလိုစိတ်ကူးပြောင်းသွားတာလဲမသိပါဘူးကွာ။ဘာလဲအစ်စ်တွေ့လို့လား။ဟာသူ့အကြောင်းကောင်းကောင်းသိတယ်။အစ်စ်တွေ့လို့တော့မဟုတ်ဘူး။သူ့မိရဲ့ဒဏ်ကိုခံနိုင်တဲ့ယောက်ျားရှားတယ်ကွာ။အဲ့မိမရဲ့ဘူးကလန်။အဲ့ဘူးကလန်ရငွေတုံကြီးတော့ငွေတုံကြီး။မရသေးဘူးကွာဖြာလုံးလေးထိတ်ပေါ်တယ်။ကြောက်တော့ပါကွာ။ကြောက်။ဒီမလျှော့နဲ့တော့။မလျှော့ပါဘူးကွာ။ကိုကိုမောင်ဒီလိုလာဆန်းလို့ပဲရမလဲ။ तू ကနောက်တလန်းဆုပ်ရင်ငါရှေ့တလန်းတို့မယ်။ဒီကောင်မလေးတနေ့ကျရင်ငါလက်ထဲကိုရောက်ကိုရောက်စေရ။ဟာ။ဘာကြလာလဲ။အေးမကြွရေး။ခုလာမဲ့တော့ကြာနေလို့နေပြီးတော့ခဏသွားရအောင်မယ်အလုပ်ကိစ္စပေါ်လာလို့တ냐အိပ်ပါပဲဟွန်းဟိုမမတယောက်လည်းလားဘာသူပါသေးလဲမပြုံးလို့တော့ပါတယ်သွားလို့မရလို့ပါဟဲ့လူကြီးသွားတွေ့ရမယ်ဆိုတော့သွားအောင်မီးတို့ငါစိတ်ချမယ်နော်လူရခင်နေနေတော့ကြာနေတော့ကြာနေဆိုရင်ဟိုမမသမီးကလေဟိုမွေးနေ့ပါတီသွားစရာရှိတယ်တဲ့ဟဲ့မသွားခိုင်းနဲ့ပေါ့ဟဲ့အချောင်းပြလိုက်ပေါ့ဒါနဲ့မိန်းကလေးညာရင်မချုံသွားနဲ့အပြင်ထွက်နေတယ်ငါလည်းရှိတာမဟုတ်ဘူးဟုတ်ကျူရောင်မေးပြီးပြီမတော်လို့မရဘူးတဲ့သူ့ဆရာမရဲ့သမီးမွေးနေမလို့တဲ့ဟိုမတော်ရင်ညနာပြရမယ်တဲ့အဲ့ဒါလေးမမဟိုအိမ်မှာညီမလေးတော်တော်မနေဘူးဟိုမမအိမ်ဆောင်တယောက်တော့စီစဉ်ပေးခဲ့ပါလားဟဲ့ဟေးဒုက္ခပါပဲငါဘာလို့ခေါ်ပြရမလဲမသိပါဘူးမဟုတ်ပါဟုတ်ကဲ့တကယ်ပြောရအောင်မမညီမလေးတယောက်တည်းမနေရဘူးအရင်တော့ဆိုလေကိုဖိုးကအိမ်ဆောင်လာအိပ်ပြီးလို့အဆင်ပြေတယ်ခုတော့လေမမကိုဖိုးကအလုပ်ကထုတ်ပြလိုက်တာဘာဖြစ်လို့အလုပ်ကထုတ်ပြလိုက်တာလဲဟိုအေးဖိုးထင်ရှားရှိတာပဲထင်ရှားကငါတညလာအိပ်ခန်းလိုက်မယ်ရပြီမလား။အော်ထင်ရှားလားဟုတ်ထင်ရှားဆိုအဆင်ပြေတာပေါ့။အေးထင်ရှားဆိုကလည်းစိတ်ချတယ်။အဲ့တော့သူ့ကိုကိုရောင်ထဲမှာအိပ်ဖို့စီစဉ်ပေးလိုက်။ဟုတ်ကဲ့နော်
โอเคพี่เนาะมะม่าไอ้มาลียောက်จ้าตาเดียวดอชื่อติ๋นพี่อะจ้ามุเลยมะม่าเปราบ่นาวอีนาปิ๊บบาลุอ๋อกะเล้กะละเองก็ลาเปียวมะเนเนญีตาเลนสิทธิ์ตาใส่มะกုံเลยล่ะแห่เทช่าลาอีเดญาจันเลยไอ้เนี่ยก็ขอมะเนเนอ๋อเนาะบ่เปียวโลเลม่าอูเทช่ายูบาเดญีอะเลเอตูบะละเวยูยูตูอะลูยูลูลุกะเล้งามาเลยตะมี้ยูเลเนตึนดอบ่มะล่ะกูตูมะเลดอละตองใส่มะกูล่ะซินซาซันญีอ๋อหอบพี่หอบพี่ตะบ่บ่พี่ตะบ่บ่มะม่าดาเมตอกจาเนี่ยลงมาเนี่ยเปียวทอมาติเนาะอ๋อติบ่าเลยจนก้าวมาปูอ่ะงงๆหลูมาเปียวก้าเนี่ยงาไล่ตั้วมั้ยงาคี้ถั่วเนี่ยลงขณะไอ้ลาส่งไปบ่ครับอ๋อไอ้มาเม้งคลีเนี่ยเอาไปจาเนี่ยเนาะมัดจ่อยามาไอ้เยวขึ้นนี่แหละเออแม่ลาไอ้ไปไหนมะย่าบ่าเลยครับเนี่ยจนลาส่งไปก่อนครับเออเออนูๆจาๆแล้วไอ้โอมัดจ่อยโอแล้วงาหมาเก็บมั้ยเนาะชาวเวนไกลเนี่ยติๆชาๆไปบ่ฮะล่ะအော်ခီးသွားနေတော့ငါတအိမ်လုံးမင်းလက်ထဲခဏထည့်ခဲ့တဲ့သဘောပဲစိတ်ချမယ်နော်ပြန်လာရင်ဘာသာညာသာနေမကြချင်ဘူးဟုတ်လားအော်စိတ်ချပါခင်ဗျာအဲစိတ်လို့ဘာနဲ့ကျွန်တော်အားလုံးကိုကိုယ့်အိမ်သားလိုပဲသဘောထားပြီးဆောင်ရှောက်ပါမယ်အေးဟုတ်ပြီကျေးဇူးပဲကျေးဇူးပဲအဲ့ဒါခေါ်ပြောတာဟုတ်ပြောပါခင်ဗျဟုတ်ပါခိုင်းလို့မပြီးမရှိဘူးအဲ့ဒါပြောရတာမေးဒီနေ့ပါတီသွားတာအရန်တော့မိုးမချုံနဲ့မေမေးလည်းမရှိဘူးနော်ကြာသိချာပါမေမေရဲ့တမီးကခဏပါပဲဟိုမသွားမကောင်းလို့သာသွားရမှာညနာပဲသွားပြမှာခဏပဲနော်အေးပြီးရောပြီးရောထင်ရှားလာလိမ့်မယ်ညနေဟုတ်နော်သူတို့အိပ်ရာခင်းထားပြီမလားဟုတ်ကဲ့လုပ်ပါမစိတ်ချမယ်နော်ညနေသူညစာကြွေးလိုက်အောင်ကြားလာစိတ်ချမှာမမရဲ့စိတ်ပြုတ်လို့ထောက်လာသွားအေးပါမေမေဟိုကိုတင်ရောဘာလာလုံးမှာလဲအော်တမီးတို့မင်းကလေးရဲ့ညောက်ချက်ဖြစ်နေလို့မေမေတညလာအိပ်ဆောင်ခင်းထားတယ်သူဟောမေမေကလည်းကိုတင်ရှားမှခေါ်တခြားလူခေါ်တာမဟုတ်အော်ထင်ရှားလာဘူးမစိတ်မချလို့ပေါ့တမီးရဲ့ထင်ရှားခေါ်တာဘာဖြစ်လို့လဲမဖြစ်မဖြစ်တိုက်ကြလိမ့်ကောမရှိဘူးရှိတယ်ဟဲ့အဲ့တော့ခုမေမေရုံးဝင်အောင်မယ်ဆိုတော့ကားယူသွားမယ်ညနေထင်ရှားကားလာပို့လိမ့်မယ်နော်ဟုတ်ကဲ့သွားပြီနော်သမီးဟုတ်ကဲ့မေမေတတတမေကယူဆိုင်လီမောင်းတော့ပြပါသမီးညမိုးမချုံနဲ့နော်ဟုတ်ကဲ့ပါမေမေရဲ့စိတ်ချစိတ်ချအကျွေးဩကျွန်တော်ပြိတ်မအောင်ရတယ်ဘယ်လိုလဲမသိဘူးဟေးမင်းတို့လည်းအိပ်ရာဆင်းနေပြင်လာတယ်ကြည့်လိုက်အောင်အဆင်ပြေမှာပါနော်ပြင်မအောင်ဟာရပါတယ်ကျွန်တော်နေတတ်ပါတယ်ဆိုတော့ဟိုနောက်ဘေးနောက်တွေသွားကျင်နေဆိုရင်လည်းလေခြံတော့မအိမ်မှာရှိတယ်မတ်ကျွေးကျွန်တော်ဒီအိမ်ခုမှရောက်ဘူးလားမဟုတ်လားသက်သက်လားမရှိပါဘူးကျွန်တော်သိပါကွယ်ဘိုက်ဆိုင်ရင်လည်းလေမုတ်ကောမှကော်ဖီရောတခုတည်းမှအပြည့်လူရောရှိလည်းပြောပေါ့ကွယ်ကဲမလိုပါဘူးဗျာရပါတယ်ဗျာကျွန်တော်စိတ်မပူပါနဲ့ဗျာနော်ဟေးပါပါအော်ဟိုခဏနေလေယူရလေးကသူ့တငယ်ချင်းမွေးနေသွားလိမ့်မယ်ဟိုသူ့တငယ်ချင်းတွေလာခေါ်မှပဲတကားဖွင့်ပေးလိုက်ကြည့်ရပြင်သွားမယ်ဟာ။သူကလည်းဟဲ့အိမ်မှာလူမရှိပါဘူးဆိုမှပြင်သွားအောင်မယ်။တော်သေးတော့ပဲကွယ်မင်းရှိနေပြီလို့ပဲ။ကဲကဲငါကတော့သိချင်ချင်တော့သိလိုက်အောင်။ဟုတ်ကဲ့ဟုတ်ကဲ့။ရစိတ်ချကျွန်တော်ဒီမှာခြံစောင့်နေမှာ没有啊，断了没有？不断的话，我等下今天来看嘛，你这都没要的啊，少的啊。哦，按说嘞，他用他没少的啊。他那里吧，如果有路没看嘞，他都没有那路边看的啊。我先弄下片啊片啊来的，哥啊，这弄保险的米片的啊。ကိုတင်ရှာကိုအခုတော့မတွေ့ရကြပြီနော်။ဒါလည်းရှို့ရှာနေရမယ်။မဟုတ်ပါဘူး။အိမ်လည်းလာကြကိစ္စအကြောင်းအရာမရှိတော့ပါဘူး။ပြီးတော့မရှိရအောင်ကျွန်တော်မျက်နှာပူဖို့။ကဲကြည့်ခေါ်ရမည်မရှိရမရှိရနဲ့အဲ့လိုကြီးမခေါ်ပါနဲ့။အသက်ကြီးသွားသလိုပဲရှို့လို့ပဲခေါ်ပါ။မကောင်းနေလား။မမချစ်ပြန်သိရင်မကောင်းပါဘူး။ပြီးတော့ပြီးတော့ပါပြီးတော့မယူရနဲ့ကျွန်တော်နဲ့ဘဝတခြားစီပဲကျွန်တော်အဝေးမှာနေခဲ့ပြရတယ်ရှုနဲ့ကိုကူမောင်ကပြတ်သွားပါလေလက်ခွဲခဲ့ရကြပေါ့ဖြစ်တယ်ကြီးဘာပြောလိုက်တာပြောပြီးသွားပြီ
မဟုတ်ပါဘူးကျွန်တော်သိချင်တယ်ဘောရှုတို့အိမ်အောင်ဘက်ဖြစ်မရွေးချယ်နိုင်တော့အားစိတ်ကုန်သွားပြီအဲ့ဒါကိုထင်ရှားသိအောင်ပြောပြရှုတကယ်ပြောရအောင်တကယ်ပြောတာပေါ့အဲ့ဒါလင်းကြရပါငယ်ချင်းတွေကားလောက်ပြီအဲ့ဒါဆိုကြွသွားလိုက်အောင်မယ်နော်ဟိုညကြရင်ယူပြန်လာရင်တကားဆောင်ဖွင့်ဖို့လည်းမမေ့နိုင်အောင်နော်ကြာအိတ်ပြောင်းနေအောင်မယ်ဟုတ်ယူဆက်ရမ်းအောင်မကြာနဲ့နော်စိတ်ပူကောင်းပါပြီရှင်ကိုထင်ရှားစိတ်မပူအောင်လို့ယူဆော့ဆော့ပြန်လာခဲ့ပါမယ်နော်ကိုမောင်လည်းလာတယ်။အဲ့ဒီငါပြန်တော့မယ်။ယူပြန်တော့လို့လား။ဟုတ်တယ်ပြန်တော့မယ်။ယူကိုရှောင်းနေတာ။ကိုတောင်းမှာမဟုတ်ဘူး။ဒီလိုမျိုးကိုတောင်းမှာ။ဟုတ်ဖို့လို့ပြော။ကိုယူရမယ်ကွာ။တော်စမ်းပါ။ဒီနေရာမှာဘာတွေလာပြောပြရလဲ။ချောရှက်နေဖဲ့တော့ယူကိုတောင်းမှာမဟုတ်ဘူး။ကိုယူဖြစ်စီနေတဲ့ပုံစံနဲ့ပြန်ကိုစူးစမ်းပါမယ်ကွာ။ကိုယူကျင်းတဲ့သဘောကျတဲ့ဒီကိုပြန်လဲပေးပါမယ်။ကိုပြန်လဲခံပေးပါနော်။ရှင်ဘလို့ဖြစ်နေတာလေ။ဟိုကလွယ်ချင်တယ်။အဆူကားထဲကပြောမယ်ကွာ။ဘာပြောမလဲ။ခဏလေးပါယူရဲခဏလေးပါ။ဟိုကိုပါနေဘလောက်အောင်လိမ့်မနေဆိုယူပြောပြခြင်းလို့ပါကွာ။ဟိုလက်ထက်ဖို့လေလေကိုမူရီအများကြီးရှာထားတယ်ကွာ။အဲ့ဒါကျောင်းမိုင်တင်ကျင်းတတ်မှာပါကွာ။နော်ယူခဏလေးပဲကွာ။နော်ဟိုယူနော်။ခဏလေးပဲ။ဘာလာလောက်တော့မေးမနေနဲ့တခါနေဖွဲ့တခါနေဖွဲ့ဘာလို့ပြောရမင်းကျွန်တော်ပြောစရာရှိရဆိုရင်နောက်နေ့မှလာပြောအိုးမင်းစီကိုလာတာမဟုတ်ဘူးငါကြွေလေးစီကိုလာတာကြွက်လေးဘယ်ကြွက်ဘယ်ကြွက်လေးရောက်ပါလဲလာချင်းမကြွေစီကိုလာတာဟမ်မကြွေစီကိုလာတာဟမ်ဟဲ့ဟဲ့ကံကံကံမြောင်းနေရပါ။ဒါပြန်ချက်တယ်ချက်တယ်နော်။ရာ။ပြောင်းပြာမနေနဲ့။ငါမမချစ်စီမှာနေရတဲ့ driver လောက်ခေးရသူနဲ့ငါနဲ့ချစ်သူတွေဖြစ်နေလား။မင်းကြောင့်ငါအလုတ်ပြုတ်ပြီးတော့လေ။ဟေးအခုမှချိန်ပြီးပြတ်ထွက်ရတာ။အာကြာလာပြီမတွေ့ရလား။ဟာ။ဟာ။အဆုံမပွင့်နိုင်ပါဘူးဗျာ။ခင်ဗျားတို့ကလည်းဟာမမချစ်ကကျွန်တော်ကိုယုံလို့ထားခဲ့တဲ့ကိစ္စမပွင့်နိုင်ဘူး။ဟဲ့အဲ့ဒီတော့မေတာနာပြမလုံနဲ့နော်ကိုကောင်းနေငါနေရမတွေ့ရတာကြော်လာမြေဖို့မှတွေ့ချော်ရတကောင်မမြဖွင့်မှာရောဟေးရောဘာလို့ဖွင့်နိုင်ပါ့မလဲခင်ဗျားတို့နေ့အောင်ချိန်တွေးဖို့ကျွန်တော်အားပေးအောင်လုပ်ရမှာမသိစားဘူးလုံနိုင်ဘူးဟာဟေးမင်းမဖွင့်ဘူးလားမင်းမဖွင့်ရင်မမချစ်ရဲ့တမီးနဲ့မင်းရဲ့ကိစ္စငါပြန်တိုင်လိုက်မှာနော်ဟင်ခင်ဗျားမရုံပါနဲ့ဟေးရုံပါတော့ငါတိုင်မှာဟုတ်တယ်ဟုတ်တယ်နေလေငါတူမှာအပိုင်ကြံနေတာကိုကောင်ကပြပြအကုန်သိပြီးသားငါမမချုပ်အကုန်ပြန်ရုံပါနော်ဟုတ်တယ်ဒီမောင်းလိုက်တာရှောက်လို့လားပြအဲ့ဒီစားအဲ့လိုမျိုးမဟုတ်ဘူးအဲ့လိုမျိုးမဟုတ်ဘူးပြအဲ့လိုမျိုးဟုတ်တာမင်းဖွင့်ပါလားဖွင့်ညာဖွင့်တော့ရောက်
Amelia. ไม่ได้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 
မကျွဲခမရလဲဗျာမကြီးမငယ်နဲ့ဒုက္ခအောင်ဒီကျွဲကျွဲမာလဲအသေးနဲ့နေဘာလာရှာရှင်နဲ့ကောင်ကိုကြီးစားတာဘာဖြစ်လဲဘာဖြစ်လဲနော်ကိုကိုကဟုတ်တယ်ကဲအချစ်သွားမယ်ဒီကောင်လေးအချိတ်ကြားတယ်ဗျာแกมาပြောมาပြောมาเลยอยู่อ่ะอยู่ไส้กောက်เนี่ยชินเนาะดิคุณอยู่บลาวล้วนอ่ะดิล่ะอยู่เหรอล้วนมาอ๋อเวดิยัดใส่ไล่ตาอยู่อ่ะอยู่กูไม่ฉิดออกไหนฉิดติไม่ฉิดติสรว่าซึ้งซ่าอยากออกมั้ยရှင်จม้าหลูจินเนี่ยญาติเจ้าผิดล่ะมะสรว่าเลยสร้างจิออกมั้ยโอ้อยู่ยုံออกเลยกูบ่หลบอย่างมั้ยกูฉิดติเลยอยู่บลาวตะติป่ะบลาวมาตะติป่ะอะฉิ่งจันปอล่ะมาအချိန်တိုင်းတော့နေရကွာအခုပဲတက်သေးပြ။ဟာဒါဘာလို့ဆက်လဲ။ဆက်မရိုင်းလိုက်တာ။ဘုချက်တို့ကိုနန်းတာလေမရိုင်းတာ။ခုရှေ့ဆက်သူမှမဟုတ်တော့တာ။မင်းမင်းရဲ့တူပါလေ။ခုနဆမ်းလို့ရှိတာခုမยูเรียนนี่สั่นเนี่ยเปียนี่ล่ะกูทิชายูบอกเราน้าถองยูอกูฉิจินลาขอไปเป็นไงจริงเนี่ยเปลี่ยนจิตออกเนาะลาขอไปมั้ยนี่เปียลาขอเนี่ยเอ๊ะกันบางแม้กูม้องล่ะแกไอ้น้ายောက်รู้สิฟ้องเสร็จไล่โหเมียอติจาก็ပြောပြมั้ยยูยูบาผิดเนี่ยล่ะชื่อตะคู่ผิดเนี่ยล่ะบาผิดเนี่ยล่ะเปียวหูว่ากูเสิกปูล่ะพี่ชูบาผิดเลยเปียวจ้วยมาเว้ยเปียวปะมั้ยอะคูတော့บ้าไม่ผิดหรออ๋อโดเลชะโหแล้วเปียวไล่อ๋อเนาะตะเกเจ้ก้าเป็ดโหลตั้วขอไปอ่ะมั้ยโหลกูเทชะเนเนลาแกเนาะเอ้ยอะสู้กูถั่วลาแกมั้ยไอ้เนี่ยมาไม่นี่เนาะเบ้มาช่างมาตั้วเลยกูถั่วลาแกโอ้เล่ซามาเลยเอ้ยภาษาไอ้ก้าวมึงเลยสู้รอเฉยดิดิคนน่ะอเจ๋ยเลยกูไปกูเนี่ยอดแล้วครับมาจ๋วยมาจ๋วยว้าลีโอเลยกว่าลั่นเอาเสร็จเลยเปลี่ยนดิพี่กว่าบลูขึ้นล่ะแหละเมียเลยว้าลั่นตะจาลั่นตะจาลงเลยเนี่ยกูมาจนเรายูยะป้องเสร็จเลยตู้ตังเงินกินก้าเป็ดเลยอ่ะลาขอไปบ่าเรากูตั้วขอมากาตอไปยังจนอ๋อโหเปียเอ้ยพี่ตานะกาตอตังอยู่ดิกูว่าไปขะเมียเลยเปลี่ยนเนาะฮะบ่ารู้เปลี่ยนมาดิเมียเลยขะเมียเปลี่ยนเนาะขะเมียรู้เนี่ยเอาได้ท่ามาจนใส่ไม่ชอบอ๋อยงง่าจริงๆเนี่ยง่าตุ๊ยอ่ะมองว่าเป็นกูกว่าเนี่ยมากาซอกาซอโอเคมาม่าจ๋วยตู่เปลี่ยนคันไล่บ่าวเหรอเปียมาม่าจิเปลี่ยนติเนี่ยไม่กล้าจนเราไปกวนกาวขึ้นมาคันไหนจะเนี่ยยุยะเปลี่ยนเราเว้ยเปลี่ยนเมียนว่าไม่กล้าอ๋อเลยเปียไม่เปลี่ยนว่าไม่เปลี่ยนว่าโหนินตัวไอ้มาเดียวได้จောက်เลยโหกูกูว่าไม่เปลี่ยนเนี่ยเนาะไม่เปลี่ยนได้กูไม่เปลี่ยนได้กูหนีอ๋อมาอ๋อแล้วเราตลอดเปลี่ยวขัดเราเว้ยพี่เหรอเปียอะไรซุเลยยูยะเปลี่ยนล่ะลูกก้าดันจ้าพี่ซะแล้วเนี่ยเค้าเนี่ยนับวีบอกว่าปี้โอเปลี่ยนล่ะยูอ่ะลงมาไม่มีซินะจ้าล่ะตีเลยงาถั่วให้มั้ยอปอกกูงาตีเลยแม่ๆตั้วไอ้ชิกเลยไม่บาเฮ้ยเนี่ยแหละก็ได้ชิเลยไม่มีตั้วบาอีอะไรโดนกูอ่ะไม่มีโดนจ้าพี่ดิอันนี้ยังไม่ได้เฮ้ยฮ่าจนเราแชร์กันไล่ขึ้นไปแล้วฮ่าทุกข์กว่าเว้ยกว่าชิกเลยไม่รู้จะทําดีกว่าว่าดีกว่าโดนเนี่ยเนาะมันน่ารู้ผิดนี่ล่ะชิกเลยอะไรมานี่เฮ้ยลูกแกนกาไล่ขึ้นไปเลยบอกเลยอ่ะเค้าเนี่ยมาลงอีบากูล่ะล่ะแกนกาไล่ขึ้นไปครับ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 
ရှင်းမစိုးစားရေးတွေ့ခဏရပ်ပေးပါအောင်နော်ဘာလဲရှင်းစိုးစားလေအဲ့ဒီနောက်နားမှာပဲโอเคမချစ်တို့ပြသားကြမလို့လဲဘာလို့ခုခီးထွက်ကြမလို့လေနေပြီးတော့တ냐အိမ်လောက်ဟုတ်လားဩအဲ့ဆိုရင်မချစ်တို့အိမ်ကပုံချန်ခဲ့တာလေဟောဒီလိုမသိမချစ်ရဲ့ညီမဆောင်ပေးပါဗောကိစ္စမရှိပါဘူးထင်ရှားကိုဆောင်ခိုင်းခဲ့ပါတယ်ထင်ရှားဟုတ်တယ်လေဘာဖြစ်လို့လဲငါတော်စိတ်ချလို့ဆောင်ခိုင်းခဲ့တာလေထင်ရှားနဲ့စိတ်ချတယ်မချစ်ကစိတ်ချရင်လည်းပြီးတော့ပါရဲ့မချစ်ရဲ့ဟိုနေမချစ်သမီးနဲ့ထင်ရှားနဲ့ကဘယ်တော့မှမကြောက်တော့ဘူးဟာမချစ်သမီးနဲ့ထင်ရှားနဲ့ကြိုက်တာမချစ်မသိဘူးလားခင်ဗျငါ့ကိုမဟုတ်တာတွေမပြောနဲ့တော့ဘူးမချစ်ရဲ့ညီမလေးမျက်စိနဲ့ဟိုတက်အပ်တွေ့ခဲ့တာတို့ညောင်ကြိုက်နေကြတယ်မချစ်ကဘာဖြစ်တာလဲဒုက္ခပါပဲကျမသမီးတို့ဒုက္ခရောက်တော့မှလည်းတူတယ်ကျမဒီညခင်းမထွက်တော့ဘူးမပြောရင်ကျမအိမ်ပြန်မှဖြစ်မယ်အိမ်ပြန်ชูบาบชูบาเปียเลยบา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 เปียดาเลยเปียวๆกูกูเปียวกูใส่ปูเลยชูชูชูดูหนูไม่ผิดหรอกกูดูหลุดดาเลยเปียวบาชูเนี่ยตูเนี่ยมวยเนี่ยมวยมาด้วยชูเปียวใจเสียซะมิกายหัวตีนหัวตัวอ่ะกายเลยย่าชูชูบาเปียตัวนี้เลยดูมาซ่าเลยกูไอ้ก่อนไปมาเลยกูไอ้ก่อนไปมากูตัวตัดไปไปก่อนไอ้ก่อนไปมาเลยจบแล้วกูถึงจะไปมาไม่ใช่ป่ะบ้าไม่ผิดหูตาเปียวเลยชูแล้วจริงอ่ะตะเกียบอ่ะชูบ้าไม่ผิดป่ะน่าจริงอ่ะแม้ติแหอยู่เลยไอ้หลอยาญาမျိုးเปลี่ยนชิ่กแกบิอ่ะอยู่ก็อยู่อยู่ยอมบ่อยากผิดบิแหตุ๊ดอ่ะอะสุเลยบ่ามาตุ๊ดเลยเนาะกูบ่ามาตุ๊ดเลยอ่ะกูยุบหน้ามากูชิ่กแกยุบบ่ามาผิดเนาะตองตองละกอดนะนี่โนยีรียาราขึ้นนี่ล่ะงาตีลุตู้งาตะเมนเอาถုတ်ไล่ตาน้าเลยล่ะเปียฮู้มะมาจิเหเมมารุจิโชควยมาเนเนาะอมเลงาตะชินนี่ลาสู่ปะนี่บะมาเลยนี่โนอจีไซจายิงงาตะมีบะมาเลยฮู้ตะมีเนตะมีเนอยู่ยามุยมุยมุยนี่มุยนี่มุยนี่ซะฮู้กองเทช่าอ๋อกูเทช่าอะลิยูยูยาโอปะกอปะกอบ้าบ้าอมเลยูยาเนี่ยทิชาดูตั้วจ๋าเลยอมลีนินโนนินโนติดีดีล่ะตรุ่นเนี่ยเอาจ่ายนี่แหละอมลีดีเฉยนี่เปลี่ยนไม่ไหลเนาะป่าทอดนี่ฮะนินโนมา
ြန်လာသေးတယ်ပေါ့လေမမေမမေပြန်ရမယ်မမချက်ဒါဘသူကြတယ်ဟမ်นาซ่าแต่กามิตาตาดูบ้ามาแต่กามิมะมาชิมะห่อจนฉิมะจ๊ะเนงาบ้ามาล่ะมะจ๊ะเนเฮ้นินโนเนี่ยเสียช่องเนี่ยจ๊ะงาอารมณ์ติแกปี้ๆไม่ย้ายเนกาถ้าตางายงามะมาชิมะห่อไอ้หลุนเนี่ยลงมาห่อจนฉิมะละขนาดนั้นลงมาชิมะไม่รู้ตามะเนจ๋าละก็มีลาชิมะไม่รู้เมมะมาชิมะห่อบ่าวเปียจนฉิมะตั้วตั้วหนองาตั้วแล้วเปียเนตั้วหนอลาบ่าทีจ๊ะงาน้องบ่ไปลาชิมะได้บ่เนาะตานอกมาชิมะละบ้ามาล่ะชิมะละตั้วนี่ก็ตาละจ๊ะจิไอ้ยอกละจิตั้วจ๊ะช้าโอ้ใส่ซ้องลงมั้ยล่ะเหรอใส่ไม่ซ้องออกบาเนี่ยแม่ตะมี้เปียวไปตาเว้ยโหมิมี่โอ้กูทินช้าอ่ะเจื้อสุกันแม่ก็ไม่ห่อป่ะทินช้าจะมิมี่ถ้าไม่เปียวเนี่ยตะมี้ตูตะมี้โอ้ไจ่เลยตะมี้โอ้ยีซ่าสกาเปียวเลยอะน่ะบลูเปียวมิมี่โหอะห่าไม่ห่อกูโหมิมี่ตะมี้มันไม่ตีโหลไอ้ไอ้อีนูอ่ะเปียวแก่ด่าบามิมี่เนี่ยโหมิมี่ตะมี้มันแลตีโหตูอ่ะตะมี้โหไม่แม่นแย่တော့กูโหลเปียวบาเลยโหဟုတ်သူကအဲ့လိုမျိုးယူသားတာပါမမေရေနော်ယူသားရယ်ဆိုပြီးတနာနေသေးတာလားသမီးရယ်တနာချင်များပြန်ချစ်အောင်မလားမမေကတော့မမေသမီးရယ်အဲ့လိုဘာမှမဟုတ်သေးတဲ့ကလေးတယောက်နဲ့မပေးစားနိုင်ဘူးအဲ့ဒါရှင်းရှင်းပြောတာဟောမမေရလဲကိုထွန်ရှားကဘာဖြစ်နေလို့လဲသူ့ခင်ဗျာမှာသမီးတို့လောက်မချမ်းသာတာလွဲရင်ယူသားစူးစားပြီးတော့စိတ်ကလည်းကောင်းရှာပါတယ်ဟုတ်ပြီးတော့ဟိုမမေကိုလည်းပြပြတလဲနဲ့အမြဲတမ်းကြိုးဆိုင်တယ်မမေကိုလည်းတော်တော်ကြောက်ပုံရတယ်ဒီစားမအောင်အခုသူ့ဘက်ကနေရှေ့နေလိုက်နေတော့မိသူ့ကိုပြန်ไอ้ซันนี่ซะไอ้ซ่าเลยดิเป้ละสยิงสยาไม่ရှိสยิงสยาไม่จ่ายไหนงาบลูอลุ้มหล่มเลยฮะยงเต็มหมดซ่าเลยยောက်ล่ะยงเต็มหมดซ่าเลยยောက်ล่ะงาเม้นน่ะแล้วเผียจ่ายบะซัดดิเป้ไม่นี่เนโอ้ไอ้ซ่าเยอะดิกูเทินชาเต็งๆตอบีตอบีตะคาลาเทินชาตะคาลาเทินชาเทศาพี่นี่รู้บ่มาไม่หลุดตัดจ้าอูล่ะฮะตูชื่อเนาะแล้วไม่ตื่นมุล่ะบ่หลุดจ้ามาเลยเปียวซันตั้วอารมณ์ซะซ้อมจ้ะลูกตัวเนี่ยซาดิช่างถ้าม้าหลั่นตีเว้ยဒါလားကော်ဖီဟမ်လက်စည်းရည်ပြော်ထည့်လာတယ်လို့ပဲနင်ကနေပြန်တောက်ကြည့်အောင်တောက်တော့ယူသွားစင်ပါလိမတရားတာဘာမှမရှိဘူးတတိသမီးကလည်းစင်ရသားလေးကိုကြိုက်နိုင်တယ်ဘယင်ကြီးကလည်းဇီးရီတွေကိုချစ်နိုင်တယ်ငါတို့နှစ်ယောက်ကိုမမတ်ချစ်ဘလောက်ပဲခိုးခွဲကြွယ်လေးကိုရအောင်ယူမှာပဲခင်ဗျားကတော့ပြောရရှိရတယ်ကခင်ဗျားလည်းမကြွယ်နေတာတကယ်ကြိုက်နေကြတာလေကျွန်တော်လည်းယူနေတာဘာမှညာမှန်းတော့မသိဘူးကျွန်တော်တော့ဝေးခဲ့ရတာအေးရီဆက်ပါရင်တော့ပြန်ဆောင်ရမှာပေါ့ကွာကဲအခုလောဆယ်မင်းအလုပ်ပြုတ်သွားပြီဘာဆက်လုပ်မလဲဘာဆက်လုပ်အောင်မလဲအလုပ်သက်ရှာအောင်ပေါ့အဲ့မှာမဟုတ်လို့ကျွန်တော်တစ်ပတ်ငတ်ဖို့ပဲရှိတော့တာပဲမနေ့ပြန်တော့ interview တစ်ခုချိန်လာတယ်အတော့ဖြစ်ရပါတော့အေးငါလည်း license အညီရပြီတက္ကစီမောင်းမှု owner ရှာမယ်အလုပ်အဆင်ပြေပြီဆိုတာနဲ့ကြွယ်လေးကိုတုတ်ပြီတော့တော့ခင်ဗျားလည်းကံကောင်းပါစေပါဗျာကျွန်တော်လည်းဆုတောင်းပေးရောအေးဆုတောင်းပေးမယ်မင်းလည်းကံကောင်းပါစေအလုပ်မြန်မြန်ရပါစေအင်တာဗျူးလည်းဖြေနိုင်ပါစေလို့ဆုတောင်းပေးမယ်နော်ပြီးတော့မင်းချစ်သူလေးနဲ့လည်းမြန်မြန်တွေ့ရပါစေလို့နော်ဟုတ်ပြီလား
天下还是老兵，年年变一变的。酷啊，回来，老人家不变了。搬来这边啊？老没去过没去过，这哪都没挨到嘛。这哪都不挨到嘛？修路这些都没办法了。我天下还是这多少是跟他处着的呗？给吧，哎，老人家不来么锻炼了，老家水平大呗，他啥不没得了？是呀，不老。阿姐，三妹妹了。妹妹也不要嘞，你路路边看事情，我过来考嘞，都还没考难过嘞。哎呀，好呀，过天下，怎么来考了吧？是。奥斯卡，这那我路，路边看没？他说，这那我公路困了嘞，有那这那我来多住呀。就这个月啊，喏。好些好，妹妹啊，都老嘛边看不着呗，快乐的呀，喏。都他妈去不，快乐的呀嘛好不？哎呀，来啥酒咋熬嘛？喏，是啊。估计嘛，就妹妹困了在困了不啊，姨们姐，姨姐啊，如果边吃点嘛吃不是啦，不姨姐，就那皮皮完了。好多，吃吃，哎呀来吃吃药片呀吧嘞。哎，再做啥？哦，我老妈那啥吧，那就嘞，就妹妹来的包子干那啥了，哥们，你要尿啊，带的过来呀，撸尿呢。后来就我特别那啥来说，我看来嘛蛮好的，哦，够彪了吧，够彪劲了。阿妹，彪不没身上呢，就味道哩，就啊妹妹她当保镖那啥嘛。叔啊，古天下的 Lady Boss 是。哎，说嘞，哎 ，Lady Boss 嘛，古情感的傻逼哟，下得板得得龙，搂搂到我们看咩？喏，古嘞，再把搂来咩？喏。